So Alumingava. Dinajano Jamiagado, Libyan Yavine Biomi, no? Drolo in a patate, a Jamia of Yomati body. A drolo in a patado who faithful my life in our game. Kudinya, Biomi a Jamia, you do my regional team market. I you do, faithful my share with my kid. Who Bamabi Maga, no, long, drone jade. A digard of the Saka Sai and data go, no? And do water got drone a tea out to me. No, a drone will look at the Hamas way. No, the drone alone like bone and a yarn, twin board, Malova, do a say by no twin yard. No, at all, twin yard, a young but the low, the drone in Libyan out or the Yama Kitty. A lot of people might tell already. No, Singapore do idea, did a was say gamma, drone at type where be there, you be there, Ella Sagazari and Italian. A mamma, the drone so there. No, a yaga. The low like where people am low. No, but I must see the Lungerio. No, needing yane, tassing no yard. A little tassing low yana in the Sore Jango, Yama Kitty. A digger of drone so there, say by my papa, less or do my no, Bangatele body, no, do a time body, a Bangario, Lebaman, Modari body, any more down, but hey, choke day. No, the electronic circuit body. The electronic circuit go ma, they might change the Korea, maybe poor like that. No, the radio line will let come name receiver body. Now the radio line will totally be the controller body, controller. I say by body, I say by go ma. No, send it the job. The change of brain I made, computer software body. Daria Adiga, no, drone a diga say by me. The arrow drone a diga say by me go, but she there, no, but Comida saw it, doesn't yame, Roti Same Suda go, a chicken, no, drone technology go, Bioma Kitty. Now the drone technology, but the loop, no, the website go there, Piabi Makibade. Now, Mamma, they are drone technology, but the internet, Masuri body. Any Masuri are look hard at website here. Now, I would like to like the story www.highlightcomputer.com/form 328 DIP drone technology.htm. Now, any website, not Bian, no, www.highlightcomputer.com/form 328 DIP drone technology.htm. Any ma, no, former FKG, no, DIP mother DRG. Droma DRG, technology DRG, no, any website. Any website got the drone technology, but the diploma in drone technology. No, IQI technical college got me, no, danger diploma drone technology, young kid. Eddie, the Yoma swing, the drone but the day, no, a chicken palaya, a sa, no, the a chair wimody, professional a single, low night there, the palari thing, hardy. No, Eddie was swing that. Brahma BA6011 drone building, no? No, a drone building, chicken drone piece of body, drone go below the south. And a drone making two body, I must say binding up below here. And a no? Drone about the south there, video regional in Hardy, no? No, drone about the deal propeller, no? You must see the flight control, no? And a doesn't it, no? Program regional in Hardy today. You know, I don't know about the day. No, the reference book the body, reference book the Hardy. Below, no, the other but the drone, I don't do that the video retain Hardy. However, a chicken, but the drone, the Sabu chicken body, drone the Sabu chicken, but the routine are kidding. Below ma, no, the coast car, the postgraduate course and the never look how kidding at way. No, the professional body unit that in Hardy and my BA601 to a commercial drone regulation. No, drone but the below, Tamachadi, she the BA6013 years now, counter unmanned aircraft system technology. Now, that drone go back piano, not the signal piano, cheated and Nilani, no? A drone sign out drone about the day, not big bantinari, drone technology, drone meeting about the day, a John Yari, no? I got drone ever that drone up at the day, you know, the look at Comida saw in about the day, seizing unit in Ari. A bit of no, drone, I don't do that John drone utilization, but I see
နောက်ကနော် autonomous robotic technology ကတော့ drone ဆိုတဲ့ကိရိယာမှာနော်ခုနပြောတဲ့လိုပေါ့လေဒီနော်ဘုံချတဲ့ drone ပဲဆိုပါစို့နော်သူ့ computer program နဲ့ရဘလို့အခြေအနေရမှာဆိုရင်တော့ဒီဘုံကိုပယ်သွားမယ်ဘယ်လိုအချိန်မှာထုတ်ချမယ်ဒါမျိုးတွေပေါ့ဒါကဘာလဲဆိုတော့သူကသူနော် timing sequence လုပ်တဲ့နော် robotic technology နီးလန်းတွေရှိတယ်နောက်က unmanned area vehicle theory ကတော့ဘာလဲဆိုရင်နော်လူကနေပြီးထိန်းချုပ်မှုမပါဘဲနဲ့သူကသူသွားနေတဲ့အကြောင်းအဲ့လို drone တွေပတ်သက်တာတွေနောက်က commercial drone ကိုမှအသုံးပြုတဲ့နည်းပညာတွေဒါတွေကနော်အကျယ်တဝင့်နည်းပညာတွေဖြစ်တယ်နော်ဒါလျှက်စစ်နော် electronic သမားတွေအတွက်ဒီနော် mechatronic သမားတွေနဲ့ပတ်သက်လို့ဒါ drone နည်းပညာဒါနဲ့ပတ်သက်လို့ဒါအကျယ်တဝင့်ပေါ့လေဒါပေမဲ့အဲ့ဒီမှာဒီ drone ကဒါခုနကတော့နော်အကျယ်တဝင့်လေ့လာခြင်းတဲ့လူတွေကတော့လေ့လာလို့ရတယ်ဒါပေမဲ့အခြေခံ drone ကိုတိစောက်မယ်ဥပမာဒီစကားကိုဘုံကျဲဖို့တဲ့ drone တိစောက်မယ်ဆိုရင်တော့အဲ့ drone နဲ့ပတ်သက်လို့ဘယ်လိုလုပ်တယ်ဆိုတဲ့အကြောင်းကတော့ basic course book ဆိုတာကိုကြည့်လိုက်เนาะအဲ့မှာစရင်ရှိတဲ့စာအုပ်အဲ့ဒါအခြေခံ drone ဘယ်လိုတိစောက်တာတကယ်မှာတော့ drone တိစောက်တယ်ဆိုတာ drone မှာသုံးတဲ့ electronic circuit တို့ motor တို့เนาะအဲ့ဒါတွေအကုန်လုံးကတော့ဝယ်ရတာပဲဘာလဲဆိုတော့ဒါကဒီเนาะဂျပန်တို့နိုင်ငံမျိုးတွေပါပဲဒီလိုအမေရိကတို့ကပဲတိစောက်နိုင်တယ်ဩစတြေးလျနိုင်ငံကတော့အဲ့လောက်ဒီအစိတ်ပိုင်းတွေမစောက်နိုင်သေးဘူးเนาะပြန်ပြီးတက်ဆင်တာပဲလုပ်ပါတယ်အဲ့တော့ကျွန်တော်ဒီညဘာပြောမလဲဆိုတော့ဒီ drone ကိုအခြေခံတိစောက်တဲ့ဒီစာအုပ်စာတမ်းနဲ့ပတ်သက်လို့ဘယ်စာအုပ်ကို download လုပ်ရမလဲဆိုတာတွေ့တယ်ဒီကခုနပြောတဲ့ website ကိုဝင်လိုက်တယ်ဆိုရင်ဒီလိုတော့ highlightcomputer.com/form328 drone technology. form328 tip drone technology.htm အဲ့ဒီเนาะ website ကိုဝင်လိုက်တဲ့အခါမှာဆိုရင်စရင်ဘာတွေ့မလဲဆိုတော့ basics က course book ဆိုတာရှိတယ်အဲ့ဒီမှာ how to build drone DIY step by step drone ကိုဘယ်လိုနည်းနဲ့တိစောက်မလဲဆိုတဲ့အကြောင်းเนาะဖော်ပြထားတာဖြစ်တယ်အဲ့တော့အဲ့ဒီမှာဆိုရင်ဒါ how to build drone ဒါ guide ဆိုတာဘာလဲဆိုတော့ဒါအလွယ်ဆုံးပေါ့လေ drone ကိုဘယ်လိုနည်းနဲ့တက်ဆင်မယ်ဘယ်လိုနည်းနဲ့တိစောက်မယ်ဆိုတာကိုဒါလူဘိန်းသားတွေအောင်ရေးထားတဲ့အခြေခံစာအုပ်ဖြစ်တယ်အခြေခံစာအုပ်ဆိုပြောမယ်အဲ့ဒီစာအုပ်ကိုသုံးပြီးတော့လည်းတကယ် drone ကိုတိစောက်လို့ရတယ်လိုအပ်တဲ့ပစ္စည်းအစိတ်ပိုင်းတွေဝယ်ပြီးတော့တိစောက်လို့ရတယ်เนาะဒါအခြေခံတိစောက်တဲ့စာအုပ်ပြီးတော့မှအောက်မှာရှိတဲ့ဟာတွေကတော့ဘယ် drone မျိုးကိုဘယ်လိုဝယ်ရမယ်เนาะ drone နဲ့ပတ်သက်တဲ့ဘယ်လို model တွေဝယ်ရမယ် drone အမျိုးအစားနဲ့ပတ်သက်လို့เนาะဝယ်ရမယ်ဘယ်ကုမ္ပဏီကနေပါရမယ်ဘယ်လိုပစ္စည်းတွေလိုအပ်တယ်ဆိုတာ drone မှာသုံးတဲ့ပစ္စည်းမျိုးတွေဒါတွေအကုန်လုံးကအကျယ်လုံးရှင်းပြထားတယ်အဲ့ဒီအကျယ်ဝန်းရှင်းပြထားတဲ့အတူ drone နဲ့ပတ်သက်လို့เนาะဒီလိုတိစောက်တဲ့ဗီဒီယိုတွေလည်းအောက်မှာတင်ပြထားတာဖြစ်တယ်ဒီဟာတွေအကုန်လုံးကတော့ခင်ဗျားတို့ကဒီကြာ professional drone တိစောက်ခြင်းနဲ့ဆိုရင်တော့ခင်ဗျားတို့ G-set တွေလုပ်ခြင်းနဲ့ဆိုတော့ဒီစာအုပ်တွေတော့ခင်ဗျားတို့ဖတ်ဖို့လိုတယ်အဲ့မှာရှိတဲ့เนาะဗီဒီယိုတွေကြည့်ဖို့လိုတယ်အကုန်လုံးကျွန်တော်ကတင်ပြထားတာအောင်ဘယ်မှာတင်ပြလာလဲဆိုရင်ဒီ website www.highlightcomputer.com/form328 hit drone technology.htm အဲ့ရနေပြီးတော့เนาะဒါ free download လုပ်ရတယ်အကုန်လုံးက password မလိုပဲဝင်လို့ရတယ်เนาะအဲ့မှာဆိုရင်အကုန်လုံးเนาะအစအဆုံး drone ကိုတိစောက်တဲ့ဘယ်လိုဗီဒီယိုတွေအစเนาะပြည့်စုံတင်ပြထားတယ်ဝယ်ရင်လည်းဆိုတော့ drone ကိုဘယ်ကနေဝယ်ရမယ်ဘယ်လိုပစ္စည်းတွေသွင်းရမယ်ဆိုတာကိုဒါတွေလည်းကျွန်တော်တင်ပြထားတယ်အဲ့တော့ဆက်စားရင်ဘယ်တော့မှဘာကိုကြည့်မလဲဆိုရင် basic drone book ဆိုတဲ့စာအုပ်ကိုကြည့်မယ်ဆက်စားရင် link ကို click လုပ်လိုက်ဒါဆိုရင်ဒါနဲ့ပတ်သက်တဲ့ basic drone book ဆိုတာရှိတယ် how to pay FPV drone ဘယ်လိုနည်းတဲ့ drone ကိုတိစောက်မလဲเนาะအဲ့စာအုပ်ပေါ့လေအဲ့စာအုပ်တွေ့မယ်အဲ့ဒါနဲ့ပတ်သက်လို့ဒီစာအုပ်ကတော့အင်္ဂလိပ်လိုရေးထားတာဒါအင်္ဂလိပ်လိုရေးထားတာကိုကျွန်တော်အနေနဲ့ဆိုရင်ဗမာလိုနားလည်အောင်เนาะကျွန်တော်ရှင်းပြသွားမယ်ဖြစ်တယ်အဲ့တော့ဒါ drone ကိုဘယ်လိုနည်းနဲ့เนาะ step by step လုပ်ရမယ်ဆိုတဲ့အကြောင်းဒီစာအုပ်ပြောပြထားတယ်အဲ့တော့အဲ့ drone နဲ့ပတ်သက်လို့ကเนาะဆက်စားရင်ဒီမှာပေးထားတဲ့ဆက်စားရင်ကစာမျက်နှာ3မှာပြောထားလဲဆိုတော့ drone အမျိုးအစားတွေပေါ့လေ drone မျိုးစားတွေပတ်သက်လို့သူ့ရဲ့เนาะ model ရဘလို့ဆိုရင်သူ့ရဲ့ frame ရဘလို့ရွယ်ရှိမယ် propeller ဆိုတော့သူပန်ကားဘယ်လောက်ရှိမယ်သူ version ရဘလို့ရှိမယ်ပြီးတော့မှဒါ review ဆိုတာဟာကိုလုပ်လိုက်ရင်တော့ drone နဲ့ပတ်သက်တဲ့အသေးစိတ်တို့ရမှာဖြစ်တယ်အဲ့တော့ဒီမှာရှိတဲ့ table ကပြောတော့တာဗာလဲဆိုတော့ drone အမျိုးအစားတွေနဲ့ပတ်သက်လို့ frame ကဘလို့အရွယ်အစားရှိရင်တော့သူ့မှာရှိတဲ့ပန်ကားတစ်လက်ကဘယ်လောက်ရှိရမလဲဘလို့ version ရှိရမလဲနော်ဒီဇယားမှာဆိုရင်အဲ့ဒါ drone အမျိုးအစားမျိုးနဲ့ပတ်သက်လို့သူ့နဲ့ပတ်သက်တဲ့အကြောင်းအရာတွေတင်ပြထားတယ်အဲ့တော့ခင်ဗျားတို့တိစောက်တဲ့ drone ကဘလို့အရွယ်တိစောက်ခြင်းလဲအဲ့ဒီပထမ table ကိုကြည့်ပြီးတော့ refer လုပ်လို့ရတယ်အဲ့တော့ဒီမှာပေါ်ပြတော့နောက်တစ်ခုကတော့စာမျက်နှာ6မှာပေါ်ပြထားတော့ drone နဲ့ပတ်သက်တဲ့ဒီအခြေခံပုံတွေပေါ့လေ drone နဲ့ပတ်သက်တဲ့အခြေခံပုံတွေပေါ်ပြထားတယ်သူနဲ့ပတ်သက်လို့ drone မှာရှိတဲ့ပန်ကာလေပတ်မှုတွေတိစောက်မှုတွေကိုဒါစာမျက်နှာ9မှာတွေ့ရမှာဖြစ်တယ်ပြီးတော့မှ drone anatomy က drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေဘာတွေပါသလဲဆိုတာကိုပြောတယ်အဲ့တော့ဒီမှာရှိတဲ့ဒီဇယားကတော့ဒီပုံအောင်အဲ့ပုံကတော့စာမျက်နှာ8မှာရှိစာမျက်နှာ8မှာကြည့်လိုက်တဲ့ဆိုတော့ drone ရဲ့အစိတ်ပိုင်းတွေပေါ့လေ
drone စိတ်ပိုင်းတွေမှာဘယ်စိတ်ပိုင်းမှာဘယ်လိုခေါ်တယ်သူရဲ့လုပ်ငန်းတောင်ကဘာလုပ်တယ်ဆိုတာဖော်ပြထားတယ်ဒါ drone ရဲ့ pass ပေါ့နော် drone pass မှာပါဆိုရင်ခင်ဗျားတို့အဲ့ဒါ download ဒီစာအုပ် download လုပ်ပြီးကြည့်တယ်ဆိုရင်တော့သူ့အကျယ်ချက်ကြည့်လိုက်တယ်ဆိုရင်တော့ဒီစာအုပ်မှာပါတဲ့နော် drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေဘယ်အစိတ်ပိုင်းကနော်ဘယ်လိုတာဝန်ယူတယ်လဲဘယ်လိုလုပ်တယ်ဆိုတာကိုဒါတွေဖော်ပြထားတာဖြစ်တယ်ဒါနော်စာမျက်နှာ8မှာပါတယ်အဲ့တော့နောက်တစ်ခုကတော့ဘာလဲ index quadriparser 2 guide ဆိုတာတော့ဒီမှာရှိတဲ့ quadriparser ဆိုတာဒီလိုပန်ကာ၄လုံးနဲ့လဲပတ်တဲ့အကြောင်းအရာအဲ့ဒါနဲ့ပတ်သက်လို့အခြေနော်အသေးစိတ်ခင်ဗျားတို့ဒီနော်စာအုပ်လိုချင်တော့ index quadriparser 2 guide ဆိုတာကိုဒါ click လုပ်ပြီးတော့ကြည့်အဲ့တော့ဘယ်လိုနည်းနဲ့နော် drone မှာရှိတဲ့ဒီလိုနော်ဒီအမျိုးအစားတွေကဘယ်လိုရှိတယ်ဆိုတာကိုအသေးစိတ်နော်ပေါ်ပြတာဖြစ်တယ်အဲ့မှာ2ဆိုတာတော့ခင်ဗျား drone ကိုတိစောက်တဲ့အခါမှာဆိုရင်တော့ဘာတွေလိုမလဲလိုအပ်တဲ့ပစ္စည်းမျိုးစားတွေပေါ့လေလိုအပ်တဲ့လက်သုံးကိရိယာတွေနော်ဝါယာမျိုးတွေ cable တွေနော်အဲ့ဒါနဲ့ပတ်သက်လျှက်စစ်နဲ့ပတ်သက်တဲ့ပစ္စည်းတွေအဲ့ဒါတွေနော်ဒါဖော်ပြထားတာဖြစ်တယ်အဲ့ drone နဲ့ပတ်သက်လို့ဘယ်လိုအမျိုးအစားတွေ drone လုပ်မလဲ drone ကတော့အရွယ်အစားအမျိုးမျိုးရှိတာကိုလေ2 လက်မတို့3 လက်မတို့5 လက်မတို့ရှိတယ်နော်အဲ့မှာ2 inches class B ဆိုတော့ကခပ်သေးသေး drone မျိုးပေါ့လေအဲ့ဒါနော်ဒါမျိုးတွေနောက်3 to 4 inches ကတော့ micro class မျိုးစား drone တွေရှိတယ်နော်ဒါက micro class အမျိုးစား drone ဒီမှာရှိတဲ့၄ခုကတော့နော်၄နေရာဒါပန်ကာ၄ခုတက်ဖို့နေရာတွေပေါ့လေဒီပန်ကာတွေလဲပတ်တာတွေမူပြီးတော့မှအပေါ်တက်တာတို့အရှိသွားတာတို့ဘေးလဲတာတို့နော်ဖြစ်သွားတယ်အဲ့တော့ဒီပန်ကာတွေရဲ့လဲပတ်မှုကိုတော့ဒီမှာရှိတဲ့ electronic circuit ကနေ control လုပ်ပြီးတယ်နော်သူရဲ့ controller ကနေပြီးတော့မှလုပ်လိုက်တဲ့မောင်းလိုက်တဲ့ signal ကိုမူပြီးတော့မှဒီမှာရှိတဲ့ receiver ကနေဖမ်းပြီးတက်ဆိုင်ရာ electronic circuit ကနေပြီးတော့ဒီ motor တွေကိုလဲပတ်ဆိုင်တယ်ဒီ motor တွေလဲပတ်တာကိုမူပြီးမှ drone ကအရှိသွားတာတို့အပေါ်ပြန်တက်တာတို့နော်အောက်ပြန်ဆင်းတာတို့ဒါတွေလုပ်လို့ရတယ်ဒါတွေကဆိုရင် drone ရဲ့အခြေခံနော်တိစောက်တာပေါ့အဓိကတော့ဒီ motor တွေလဲပတ်ဖို့အတွက်ကဒီ electronic circuit ကနေပြီးတော့အဓိကဆောင်ရွက်ပေးတာဖြစ်တယ်အဲ့ဒီ electronic circuit မှာလည်းပဲ receiver ဆိုတာရှိတယ်ခင်ဗျားလုပ်တဲ့ flight control ကနေပြီးပို့လိုက်တဲ့ signal ကိုမှအဲ့ receiver ဖမ်းပြီးတော့မှသက်ဆိုင်ရာ motor တွေကိုသူကလဲပတ်မှုကိုပြုလုပ်ရှင်းရပြီ drone ကလဲပတ်တယ်ပြန်တန်းတာဖြစ်တယ်နော်ဒါကအဓိက drone နဲ့ပတ်သက်တဲ့အခြေခံတိစောက်မှုကိုဒါဖော်ပြထားတာဖြစ်တယ်နောက်တစ်ခုကတော့အဲ့ drone နဲ့ပတ်သက်လို့ဒါအသေးစိတ်ကြည့်လိုက်ရင်တော့ဒီ drone မှာရှိတဲ့ဒီ motor အစိတ်ပိုင်းတွေကနော်ဒါကိုအသေးစိတ်နော်သူ့မှာရှိတဲ့ control connection diagram တွေကိုဒါဖော်ပြထားတာဖြစ်တယ်နည်းနည်းတော့နော်အဲ့တော့အဲ့မှာရှိတဲ့ drone နဲ့ပတ်သက်တဲ့ motor အမျိုးအစားတွေဒါကတော့ဒီမှာရှိတဲ့နော် flight controller ဘယ်လို flight controller မျိုးကသုံးလို့ရတယ်နော်ခင်ဗျားတို့ပစ္စည်းဝယ်မယ်ဆိုရင်ဒီ flight controller နဲ့ပတ်သက်တဲ့ဒီ pass ကိုဝယ်ရမယ်နော်အဲ့တော့သူ့မှာရှိတဲ့ pass ကိုမူပြီးတော့မှဒီတက်ဆိုင်ရာ company မှာ internet မှာရိုက်သွင်းလိုက်ပါလေဒီ pass ကဘယ်နေရာမှာရတယ်ပါတယ်နော်အဲ့လိုဒီနဲ့ခင်ဗျားတို့တက်ဆိုင်ရာ company ရောနဲ့မှာလို့ရတယ်သူ့ရဲ့ frame type အမျိုးအစားတွေရှိတယ် ESC ကတော့ electronic နော် speed control unit အဲ့ဒါလည်းအရေးကြီးတဲ့ဘာဖြစ်တယ်ဘာလို့ခင်ဗျားလဲပတ်တဲ့အခါမှာဆိုရင်သူ့မှာရှိတဲ့ motor တွေကကိုထိန်းချုပ်မှုကိုမူပြီးတော့ဒီ motor တွေလဲတာနေတာမြန်တာရှိတယ်ဥပမာရှေ့မှာရှိတဲ့ motor တစ်ခုကမြန်လဲပြီးနောက်မှာတစ်ခုကခပ်ဖြည်းဖြည်းနေဒီရှေ့က drone ကရှေ့ကိုသွားနေနော်ဥပမာညာဘက်မှာရှိတဲ့ motor ကမြန်လဲလိုက်ဘယ်ဘက်က motor နည်းနည်းနှေးတယ်ဆိုရင် drone ကဘယ်ဘက်ကိုကွေ့သွားနေဒါတော့အကုန်လုံးရက်သွားတော့မကြည့်ပြုတ်ကြသွားမှာပေါ့လေအဲ့တော့နော်ဒီလို speed control လောက်တာတွေအရှိသွားလာရင်နောက်လောက်တာတွေရပြီဆိုရင်နော်ဒီ motor တွေရဲ့လဲပတ်မှုတွေကိုဒါထိန်းချုပ်ရတယ်အဲ့လိုထိန်းချုပ်တဲ့ electronic circuit နော် ESC control system ဆိုရင်ဒီ drone နဲ့ပတ်သက်လို့နော် electronic speed control ကအဓိကကြားတဲ့အခန်းကဏ္ဍမှာပါဝင်နေတယ်အဲ့တော့အဲ့ဒီ ESC control နဲ့ပတ်သက်လို့လည်းပဲဘယ်လို control အမျိုးအစားတွေကနော်ရှိတယ်ဆိုတာကိုဒီမှာရှိတဲ့နော်ဒီဟာနေပြီးတော့ဒါဒီ table မှာတွေ့မယ်နောက်တစ်ခုကတော့အဲ့ drone မှာရှိတဲ့ဒီပန်ကာဒလက်တွေကတော့ motor ကနေလဲတာဖြစ်တယ်သုံးတဲ့ motor အမျိုးအစားနဲ့ပတ်သက်တဲ့ဒီနော် specification ကိုဖော်ပြထားတယ်ဟောဒီဟာကတော့ဒီ drone ကတော့ camera ပေါ့လေထောက်လိုင်းလုပ်တဲ့ drone မှာဆိုရင်တော့သုံးတဲ့ camera တွေကအမျိုးအစားတွေပေါ့နော်ရန်သူကိုထောက်လန်းတဲ့အခါမှာစကားတက်တွေဘယ်မှာရှိတယ်ဆိုတာကိုကြည့်ဖို့အတွက်ဒါ camera ပေါ့နော်အဲ့ဒါကိုမှမူပြီးတော့လိုအပ်တဲ့ဆက်ပြီးတော့နော်ဒီဘုံကို grade လုပ်တဲ့နော်နည်းပညာထပ်ထည့်လိုက်တယ်ဆိုရင်လည်းပဲဒီဘုံချလို့ရတဲ့ဟာမျိုးဖြစ်မယ်ဒါကတော့ဒီမှာနိုင်ငံခြားလုပ်တယ်ဆိုတော့သူတို့ကဒီဟာဟို military တော့မဟုတ်ဒါနော် commercial use အတွက်တော့သူက camera တက်ဆင်တာပေါ့လေကင်မရာတက်ဆင်ထားတဲ့ drone မျိုးသားကိုပြောတာเนาะအဲ့ဒါအောင်မှခင်ဗျားတို့ GZ တွေကဒီတဲ့ပို့ပြီးတီထွင်ပြီးတော့မှเนาะခုနကပြောတဲ့ဘုံချလို့ရအောင်တော့ဒါထပ်လုပ်ကြပါเนาะဒီလေးတိတ်နေဟာဝင်တော့လာဟဲ့เนาะနောက်ကအဲ့ဒါမှเนาะငါးလက်မရှိတဲ့ဒါ drone အမျိုးအစားဒီငါးလက်မကတော့ဒါနည်းနည်းအကောင်ပိုကြီးလာတဲ့ drone မျိုးပါလေဒီဒါငါးလက်မ drone တွေနဲ့ပတ်သက်လို့เนาะ
6လက်မနဲ့ကျ drone ကတော့ဗာလဲဆိုတော့ drone ပိုကြီးလာလေနော်ကိုပယ်နိုင်တဲ့ပစ္စည်းကပို့ပြီးတော့ခံနိုင်ရနော်ပို့ပယ်နိုင် weight ပို့ပြီးပယ်နိုင်တာပေါ့လေဟုတ်လားဒါဘာကြောင့်လဲဆိုတော့လူအကောင်ပို့ကြီးလာရင်ပို့ပြီးတော့နော်အားပို့ရှိတယ်သဘောပေါ့နော် drone မှာလည်းဒီမှာနော်ပို့ပြီးအရွယ်ပို့ကြီးလာရင်တော့ပို့ပြီးတော့နော်ဒီပစ္စည်းကိုပယ်နိုင်တယ်တင်နိုင်တဲ့9လက်မ drone တွေရှိတယ်ဒါ9လက်မ drone နဲ့ပတ်သက်တဲ့ဒီစောက်မှုတွေနော်အဲ့ဒီခါမှာတော့ဒီမှာရှိတဲ့ link တွေကိုတော့ link တွေကိုတော့ကြည်တဲ့ခါမှာ drone နဲ့ပတ်သက်လို့ပို့ပြီးအသေးစိတ်ရှင်းပြထားတာပေါ့လေ celebrate mode ဆိုတာဘယ်လိုရှိတယ်လဲဘယ်လိုပုံစံမျိုးနဲ့လဲပတ်တယ်လဲနော်ဒါ internet ကဝင်ပြီးတော့ဒီစာကို download လုပ်ရတယ်ပြီးတော့ကျွန်တော် site မှာလည်းနော်တင်ပြတော့တာရှိပါတယ်ပြီးတော့ပြောပြမယ်နော်ဒါအသေးစိတ်ကိုရှင်းပြတဲ့နည်းတွေပေါ့လေအဲ့ဒါတွေရှိတယ်ဒါကဘာလဲဆိုတော့ drone နဲ့ပတ်သက်တဲ့နော်ဒီလိုအစိတ်ပိုင်းတွေကိုမှရွေးချယ်တာနဲ့ပတ်သက်လို့ကတော့နော်စာမျက်နှာ19မှာဆိုရင်ကြည့်လိုက်တဲ့အခါမှာဒီမှာကြည့်ရင်ဒါဘာလဲဆိုတော့စာမျက်နှာ18မှာတော့ဒါ drone ရဲ့ frame ပေါ့နော်သူ့ frame မှာဆိုရင်ဘာပါမလဲဆိုတော့ခုနပြောတဲ့ electronic control circuit တွေပါမယ်နော် power unit တွေရှိမယ်နော်ခုနပြောတဲ့ဒီလိုရှိမှ motor တွေမှလဲပတ်ဖို့အတွက်လိုအပ်တဲ့ battery တွေတက်ပေးရမယ်အဲ့တက်ပေးတဲ့ခါမှာဆိုရင်တော့ဒီရှိတဲ့ဒီဓာတ်အားကိုမှ battery တွေကိုပေးဖို့အတွက်ဒီ power unit တွေရှိမယ် PDB ပေါ့နော် power distribution box ဆိုတာတွေရှိမယ်နောက်ပြီးဒီ motor တွေကိုလဲပတ်ဖို့အတွက်ထိန်းချုပ်တဲ့ ESC ဆိုတာ electronic control တွေရှိမယ်နောက်ပြီး FPV ဆိုတာတော့ဗာလဲဆို first person view ပေါ့လေဒါဒီထောက်လိုင်းလုပ်ဖို့အတွက်လိုအပ်တဲ့ဒီကင်မရာတွေတက်ဆင်မဲ့နေရာတွေရှိတယ်ဒါတွေကနောက်က drone တက်မဲ့ motor တွေအထိုင်တွေရှိတယ်နောက်ပြီး motor တွေတက်မယ်ပြီးမှ propeller တွေတက်မယ်နော်ဒါတွေကပါလဲဆိုရင်ဒီ frame မှာဆိုတက်ရမယ့်အရာတွေဒါ drone frame နဲ့ပတ်သက်တဲ့ပုံကဒီမှာဒါတွေ့ရပါဖြစ်တယ် drone frame ကတော့ခင်ဗျားတို့လုပ်လို့ရပါတယ်နော်ဒါကိုယ့်အကူမှားဖို့လည်းမလိုသူ့ပုံစံကိုချိုးလို့ရတယ်အဓိကမှာတော့ motor တို့ electronic circuit တို့ဒါတွေကတော့မှားမှာပေါ့နော်ဒါတွေမှားမယ်အဲ့တော့ဒီလိုလုပ်တဲ့အခါမှာ drone နဲ့ပတ်သက်တော့ဒီမှာအသေးစိတ်ပေါ်ပြတာ drone မှာရှိတဲ့နော် battery တွေကဘယ်လိုအမျိုးအစားတွေရှိတယ်လဲနော် high definition camera ဆိုတာဘာခေါ်လဲဒါ page 9ထဲမှာကြည့်မယ်နော်အဲ့ဒါတွေနဲ့ပတ်သက်လို့ဒါ page 9ဒီမှာဒီပေါ်ပြတယ်ပြီးတော့မှနော်ဒီလိုတက်တဲ့ propeller site နဲ့ဒီ frame site နဲ့ကလည်းကတ်ဖို့နော်ကိုက်ညီဖို့လိုတယ်နော်အဲ့တော့ဒီ propeller ကဘယ်လောက်နော်ဒီပန်ကာဒလက်ကဘယ်လောက်အရွယ်အစားရှိရမလဲသူ့အထူကဘယ်လောက်ရှိရမလဲ frame size ကဘယ်လောက်ရှိရမလဲเนาะဒါတွေကဒီမှာရှိတဲ့တေပဲပေါ့လေဥမာပြပန်ကားပိတ်ကြီးပြီးတော့ frame ကပိတ်သေးနေလည်းပဲထိလို့မလွယ်ဘူးframe ကပိတ်ကြီးပြီးပန်ကားပိတ်သေးနေလည်းဒါပြန်တက်မှာမဟုတ်ဘူးအဲ့တော့ကိုပြန်တက်မဲ့ဒါပန်ကားမူတည်ပြီးမှတင့်တော်တဲ့ frame ကဘယ်လိုမျိုးစားတွေသုံးရမယ်ဆိုတာဟိုဒီဇာတ်မှာဖော်ပြလာတယ်စာမျက်နှာ20မှာရှိတဲ့ဇာတ်မှာဒါရွေးချယ်ရမှာဖြစ်တယ်ဒီမှာရှိတဲ့စာမျက်နှာ21မှာတော့ဒီ drone နဲ့ပတ်သက်အစိတ်ပိုင်းတွေเนาะသူ့နဲ့ပတ်သက်တဲ့ပုံတွေဖော်ပြထားတယ်အဲ့ဒီခါမှာ drone မှာသုံးတဲ့ motor ဆိုတာတော့ quadcopter ဆို brushless motor ဆိုပဲအဲ့ဒီ motor အမျိုးအစားကိုသုံးတယ်ဒါဒီ motor လေးခုဒီပေါ်မှာရှိတဲ့ဒီလက်တံလေးခုမှာတက်ပြရတယ်နော် quadcopter brushless motor ကိုတက်ရမယ်နော်အဲ့တော့ quadcopter brushless motor ဆိုတဲ့ဟာကို download လုပ်လိုက်တဲ့ခါမှာလည်းပဲဒီ motor အမျိုးအစားနဲ့ပတ်သက်လို့ခင်ဗျားတို့အသေးစိတ်လေ့လာမှာဖြစ်တယ်ဒီမှာရှိတဲ့ပုံကတော့ဒါဒီမှာရှိတဲ့ဒီ brushless motor နဲ့ပတ်သက်တဲ့เนาะဒီပုံကဆွဲပြထားတာဖြစ်တယ်နော် motor ရဲ့အရွယ်အစားပေါ့ဒီ motor အရွယ်အစားနဲ့ပတ်သက်လို့လည်းပဲဒီရှင်းပြတာတယ်အမှ KB တို့နော် motor ရဲ့ velocity constant တို့ဒါမျိုးတွေမူတည်ပြီးတော့မှဒီ motor ရဲ့နော် propeller side ဘယ်လိုရှိလဲဆိုရင် stator ကဘယ်လောက်ရှိရမလဲ motor ရဲ့ magnetic ကဘယ်လောက်ရှိရမလဲ motor အမျိုးအစားတွေဘယ်လောက်ရှိရမလဲဒါကိုသုံးမဲ့ propeller ကိုမူပြီးတော့တင့်တော်မဲ့ motor အမျိုးအစားတွေကဘယ်လို motor အမျိုးအစားသုံးရမလဲဆိုတာဒီဇာတ်မှာဖော်ပြထားတာတွေ့ရမှာဖြစ်တယ်အဲ့ဒါအဲ့ဇာတ်ကတော့စာမျက်နှာ24မှာဆိုရင်တွေ့ရမယ်ဒါနော်ဒီမှာစာမျက်နှာတွေမှာတွေ့တဲ့ motor ဆိုရင် drone မှာတွေ့တဲ့ဒီ motor အမျိုးအစားပေါ့လေဒီ motor အမျိုးအစားတွေမှာဖော်ပြထားတယ်အဲ့ motor နဲ့ပတ်သက်လို့ drone မှာပြောတဲ့ motor နဲ့ပတ်သက်လို့ဘိုးအားဘယ်လိုရှိမလဲသူ့ရဲ့ကားတိုင်းကဘယ်လောက်ဆွဲမလဲ power ဘယ်လောက်ယူမလဲ efficiency ဘယ်လောက်ရှိမလဲဘယ်လောက်လေပတ်မှုကဘယ်လောက်ရှိမလဲဆိုတာတော့စာမျက်နှာ25မှာရှိတဲ့ဇာတ်မှာကြည့်ရင်ဒါ motor မျိုးစားနဲ့တွေ့ရမယ်ပြီးတော့မှဒီမှာရှိတဲ့အောက်မှာရှိတဲ့ဒီလို link ကို click လုပ်လိုက်ပြီးတော့ဒီ motor နဲ့ပတ်သက်လို့စမ်းသပ်တာတွေဘယ်လိုရှိတယ်ဆိုတော့လည်းဖော်ပြတယ်နော်အဲ့ဒါကိုဆက်ပြီးတော့လေ့လာတော့ ESC ကတော့ဗာလဲဆိုတော့ electronic speed control က drone မှာရှိတဲ့ motor တွေကိုမှထိန်းချုပ်တဲ့နော် controller စနစ်ရှိတယ်အဲ့ဒီ controller မှာရှိတဲ့ electronic control နဲ့ control ပုံကတော့ဒါ electronic speed control ပုံဒါလည်းအရေးကြီးတာရှိတယ်ကိုပေးလိုက်တဲ့ signal ကိုမူတည်ပြီးတော့ motor တွေလဲပတ်ဖို့အတွက်ဒီနော်ဒီ speed ကို control လုပ်တဲ့နီးလန်းစဉ်ဖြစ်တယ်အဲ့လိုတက်ဆင်တဲ့ခါမှာဆိုရင်တော့နော်အသုံးပြုတဲ့ ESC နဲ့ပတ်သက်တဲ့ဒီလိုအမျိုးအစားတွေကတော့ဒီမှာရှိတော့
နော်ဒါ ESC အမျိုးအစားတွေပေါ့လေဒီအမျိုးအစားတွေကိုမူတည်ပြီးတော့ကိုကမှာဖို့လိုတယ်နော်အဲ့တော့ခင်ဗျားတို့အနေနဲ့က drone ကိုတက်ဆင်မယ်ဆိုရင်တော့အစိတ်ပိုင်းတွေကဘယ်အစိတ်ပိုင်းကိုဝယ်ရမလဲဘယ်လိုလဲဆိုတာနော် technical တန်းကိုသိဖို့လိုတယ် technical တန်းသိမှသာလေဒါ Google နဲ့ search လုပ်ပြီးတော့ဘယ်အားဘယ် company ရှိတယ်ဘယ်မှာရှိတယ်ဆိုတာကိုအဲ့ information ဆက်ပြီးရှာလို့ရမယ်အဲ့လိုရဖို့အတွက်ဒီ drone မှာတက်ဆင်တဲ့ဒီ electronic speed control အမျိုးအစားတွေသူ့မှာသုံးတဲ့ software အမျိုးအစားတွေကိုဒီနော် page 26မှာဆိုရင်နော် things to consider ဆိုတဲ့အောက်မှာ ESC နဲ့ပတ်သက်တဲ့ software hardware တွေအကြောင်းကိုဖော်ပြတာဖြစ်တယ်နောက်ချက်ကတော့အဲ့ဒီမှာဆိုရင်တော့ဒီကနော် flight controller ကတော့ကိုကနေပြီးတော့ထိန်းချုပ်တဲ့လူပေါ့လေထိန်းချုပ်တဲ့လူကနေပြီးတော့ဒီ drone မောင်းဖို့အတွက်ထိန်းချုပ်တဲ့ပုံအဲ့ဒါနဲ့ပတ်သက်တဲ့နော်ဒီ flight controller ပုံကဆိုရင် page 27မှာဆိုရင်ဒါ flight controller ရဲ့အကြောင်းကိုဖော်ပြထားတာဖြစ်တယ်သူရဲ့ပုံချမ်းကိုဖော်ပြထားတာဒါတွေကဆို drone နဲ့ပတ်သက်တဲ့အစိတ်အပိုင်းတွေdrone မှာပါလဲဆိုတော့ processor ဆိုတာပါတယ်အဲ့ဒီ flight controller မှာဘာရှိတော့ micro processor ရှိတယ် micro processor ကတော့ computer မှာရှိတယ်နော် micro processor လို့နဲ့အတူတူပဲအဲ့လိုအမျိုးအစားပဲ computer မှာလဲ computer လေပတ်တဲ့စိတ်ပိုင်းတွေကိုမှနော်စပြီးတော့ clone နှိပ်လိုက်တဲ့စင်ကစပြီးတော့ပါ program တွေဆွဲယူတာတို့နော်ဒီမော့ computer ရဲ့လှုပ်ရှားတာတို့အကုန်လုံးကိုဒါထိန်းချုပ်တဲ့စနစ်အဲ့လိုပဲ drone မှာလည်းပဲအဲ့ processor ဆိုတာရှိတယ်အဲ့ flight controller ထဲမှာဘာပါလဲဆိုတော့ဒီ processor ဆိုတဲ့ unit ပါတယ်အဲ့ processor နဲ့ unit နဲ့ပတ်သက်လို့ကတော့ခုနပြောတဲ့ဒီအမျိုးအစားတွေကတော့ F3 တို့ F4 တို့ F7 တို့เนาะအဲ့လို chip မျိုးသားတွေเนาะဒါ processor မှာသုံးတဲ့ chip အမျိုးအစားတွေပေါ်ပြတယ်အဲ့တော့အဓိကဆိုတော့ beta flight F3 ဆိုတာတော့ဗာလဲဆိုရင်တော့ flight controller နဲ့အကြောင်းအရာပေါ့လေဒီ flight controller အမျိုးအစားကိုပေါ်ပြတာဖြစ်တယ်အဲ့ဒါအဓိကအသုံးပြတဲ့เนาะ controller အမျိုးအစား beta flight F3 ဆိုတဲ့เนาะဟာအဲ့ဒါရှိတယ်နောက်တစ်ကတော့ဒါ skin display system တွေဒါကတော့ဥမာနေ flight နဲ့ပတ်သက်လို့เนาะဒီကို flight ကိုမှ drone ကိုမှကိုကနေပြီးတော့ပြန်ပြီး skin နဲ့ကြည့်ဖို့အတွက်เนาะဒါ skin ကိုပြန်ပြီးတော့ display လုပ်တဲ့စနစ်တွေเนาะဘာလို့ drone ကိုသွားတဲ့ခါမှာဆိုရင်ဒီ drone မှာကင်မရာတက်ထားတယ်ဘယ်အထိရောက်တယ်ကို drone ဘယ်လိုရှိနေတယ်ဆိုတာကိုเนาะဒီကိုကနေသူပို့လိုက်တဲ့ signal ကိုမူတည်ပြီးတော့ပြန်ပြီးကြည့်ဖို့အတွက်เนาะ OSD skin display system တွေရှိတယ်နော် UART post တွေဒါရှိတယ်ဒါလည်းနောက်က PDBR ဆိုရင် power distribution board ကတော့ drone ပေါ်မှာရှိတယ်နော်အရောင်းတာဒါက drone မှာတက်ဆင်ထားတဲ့ power distribution board တွေရှိတယ်နော်အဲ့ဒါလည်း controller unit မှာလည်းရှိတယ် drone unit မှာလည်းရှိတယ်နော်အဲ့ဒါနဲ့ပတ်သက်လို့ဒီ board အားတွေဘယ်လိုရှိရမလဲ connector တွေကဘယ်လိုဆက်ဆံရမလဲအဲ့ဒီအကြောင်းကတော့စာမျက်နှာ31မှာကြည့်ရမယ်ဒါပြီးနော်အများဆုံးအဖြစ် connector တွေဘာမှတက်ဆင်ရမလဲကားတဲ့နေဘယ်လိုဆွဲမလဲနော်နောက်ကသူ့နဲ့ပတ်သက်လို့ဒါကင်မရာကိုတက်တဲ့နော် drone မှာတက်တဲ့ကင်မရာအမျိုးအစားတွေကတော့ page 32မှာကြည့်မယ်ဒါဆိုရင်နော် page 32မှာဒါ drone မှာတက်ဆင်တဲ့ဒီကင်မရာအမျိုးအစားတွေကိုပေါ်ပြထားတာဖြစ်တယ်အဲ့တော့အဲ့ဒီကမှာဆိုကင်မရာတွေကဘာလဲဆိုတော့အဓိကအပြင် sensor ပေါ့လေ sensor က drone မှာရှိတဲ့ဒါ sensor တွေအဲ့ sensor နဲ့ပတ်သက်တဲ့အမျိုးအစားတွေမှာလည်းပဲအသုံးပြုတဲ့နော်ဒီ image တွေမျိုးစားတွေ sensor မျိုးစားတွေဘယ်လိုရှိတယ်ဆိုတာကိုဒီစာမျက်နှာ30နဲ့မှာကြည့်လို့ရမှာဖြစ်တယ်နောက်တစ်ခုကတော့ဒီမှာပို့ပြီးရှင်းရှင်းလေးနဲ့ပေါ်ပြတဲ့နော် resolution ပေါ့ resolution ကိုမူတည်ပြီးတော့မှဒါပုံရိပ်တွေကိုကရှင်းရှင်းလေးမြင်လို့ရအောင်နော်အဲ့ဒါကတော့စာမျက်နှာ33မှာပေါ်ပြထားတယ်နောက်ပြီးတော့နော်ဒီ drone မှာတက်တဲ့ကင်မရာနဲ့ပတ်သက်တဲ့အကြောင်းအရာတွေသူ့မှာရှိတဲ့မှန်ဘလူးနဲ့ပတ်သက်တဲ့အကြောင်းအရာတွေကစာမျက်နှာ33မှာကြည့်ရမှာဖြစ်တယ်ဒီမှာဆိုရင်ဒါကဘာမှပေါ်ပြထားတဲ့စာမျက်နှာ34မှာတော့ drone ကိုကြည့်လိုက်တဲ့အခါမှာဆိုရင်အဲ့ဒီ drone skin မှာနော်ပေါ်လာတဲ့ဒီပုံရိပ်တွေကနော်ဒါဒီနမူနာတွေပေါ့လေအဲ့ဒါတွေကစာမျက်နှာ34မှာတွေ့တယ်အဲ့တော့နောက်အရေးကြီးတဲ့ချက်ကတော့ဗာလဲဆိုတော့ transmitter ပေါ့နော်ကိုက controller ကနေပြီး control လုပ်တဲ့ဆိုရင်ဒါ video transmitter VDH ဆိုတဲ့ unit ရှိတယ်ကို controller နဲ့လုပ်လိုက်တဲ့တော့ electronic signal ကိုမှဒီ drone ကိုရောက်ဖို့အတွက်ဒါ transmit လုပ်ထားတဲ့ unit ကိုတော့ဒါပါခေါ်လဲဆိုရင် video transmitter လို့ခေါ်တယ်အဲ့ဒါနဲ့ပတ်သက်တဲ့တော့ power output တို့သူ့ရဲ့ပတ်သက်တဲ့ channel တို့နော် drone မှာရှိတဲ့ channel မျိုးစားတွေအဲ့ဒါတွေကနော်စာမျက်နှာ34မှာဖော်ပြထားတယ်ဒါကတော့ဗာလဲဆိုရင်သူ့မှာရှိတဲ့ drone controller နဲ့ပတ်သက်တဲ့ပုံအဲ့ဒါစာမျက်နှာ35မှာတွေ့တယ်သုံးတဲ့ခါမှာတော့ကိုယ်အနေနဲ့က drone နဲ့ပတ်သက်တဲ့ signal ကိုပို့တဲ့ခါမှာ signal ရဲ့အမျိုးအစားတွေသူ့ရဲ့အရေးအသွေးတွေကောင်းမွန်ဖို့ဘယ်လိုရှိမလဲဆိုတာတွေနော်ပြင်ပ interference ဟိုမှာဘယ်လိုနည်းနဲ့ကြော်လွန်ပြီးသွားရမယ်ဆိုတာတွေကတော့ဒါ signal quality နဲ့သက်ဆိုင်နေတယ်အဲ့ဒါကတော့နော်စာမျက်နှာ35မှာ signal quality နဲ့နော်အကြောင်းကိုဖော်ပြမယ်နောက်တစ်ခါနော်ဒီ switching option ကတော့ဒီတစ်ခုနဲ့တစ်ခုပေါ်လေဒီနော်တစ်ခုနဲ့တစ်ခုဘယ်မျိုးစားနေဘယ်မျိုးစားဘယ်လိုပြောင်းမယ်ဆိုတာမျိုးတွေနော်အဲ့ဒါမျိုးရဆိုရင်စာမျက်နှာ36မှာရှိတယ်အဲ့တော့နော် video antenna တွေလည်းတက်ဆင်ထားတယ်video နော် drone မှာရှိတဲ့ video အမျိုးအစားတွေ
ဒါကတော့ဗာလဲဆိုတော့ခုနပြောတဲ့ဒုံးမှာတက်ဆင်းတဲ့ဒါဒီဗီဒီယိုအမျိုးအစားတွေသူ့နဲ့ပတ်သက်တဲ့ connector အမျိုးအစားတွေ antenna အမျိုးအစားတွေ antenna ကဒီဒုံးမှာတက်တဲ့ antenna ပုံတွေကဒါစာမျက်နှာ30မှာတွေ့ရမှာဖြစ်တယ်နောက်ပြီးတော့တက်ဆင်ရတဲ့ဒီconnector ဆက်ဆံမှုတွေသူ့မဲ့ပတ်သက်တဲ့ block ပြီးခံနိုင်မှုရှိမဲ့ robustness တွေဒါတွေရာဆိုရင်ဒါစာမျက်နှာ30မှာအသေးစိတ်တွေ့ရမှာဖြစ်တယ်ဒုံးမှာအဓိကကတော့ဒုံးရဲ့ပန်ကာဒလက်တွေပေါ့လေပန်ကာဒလက်တွေအကြောင်းကတော့စာမျက်နှာ38မှာဒါဒုံးရဲ့ပတ်သက်တဲ့ပန်ကာဒလက်တွေကိုဖော်ပြထားတယ်ဒါဒုံးပတ်သက်တဲ့ဒုံးမှာသုံးရတဲ့ပါမှာဒီပန်ကာဒလက်တွေပန်ကာဒလက်ဘလောက်သုံးရမလဲ number of blade ဘလောက်ရှိရမလဲနောက်ကလျှက်စီးကြောင်းဘလောက်ဆွဲရမလဲသူ့ရဲ့အလေးချိန်ကဘလောက်ရှိမလဲဘလောက်ခိုင်မာမှုရှိမလဲ stiffness ဘလောက်ရှိမလဲဒါတွေအကုန်လုံးကိုဒီအသေးစိတ်ဖော်ပြထားတာစာမျက်နှာ39မှာဖော်ပြထားတာဖြစ်တယ်ဒါကဒုံးနဲ့ပတ်သက်တဲ့technical နောက်က transmitter နဲ့ပတ်သက်လို့receiver နဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့ဒီမှာရှိတဲ့ဒီ transmitter နဲ့ပတ်သက်တဲ့အကြောင်းအရာတွေFRSKY ပေါ့လေ FR Sky Transmit ပေါ့လေအဲ့အမျိုးအစား transmitter ပေါ့ဒီ transmitter ကနေပြီးတော့မှ drone ကိုဒီ signal ကိုပို့ပေးတဲ့ transmitter မျိုးတွေဒါကဘာလဲဆိုရင် drone ရဲ့control လုပ်တဲ့ drone transmitter ရဲ့အကြောင်းဒီမှာရှိတဲ့ပုံပေါ်ပြထားတာဖြစ်တယ်နောက်က drone မှာသုံးတဲ့ battery အကြောင်းအရာတွေလည်းစာမျက်နှာ40မှာတွေ့မှာဖြစ်တယ်ဒါ drone သုံးတဲ့ battery တွေပေါ့လေစာမျက်နှာ43မှာဆိုရင် drone မှာအသုံးပြုတဲ့ battery တွေကိုတွေ့ရမှာဖြစ်တယ်အဲ့ခါမှာ drone ကိုဆက်သွယ်တဲ့ခါမှာဆိုတော့ communication protocol ကတော့ဒီပို့လိုက်တဲ့ signal ကိုမှဘယ်လိုနီးလန်းစင်နဲ့လိုက်နာရမယ်ဆိုတဲ့အကြောင်းအရာတွေဖော်ပြတယ်အဲ့ဒါ communication protocol ပါလေနောက်ပြီး telemetry နဲ့ပတ်သက်တဲ့နီးလန်းစင်တွေဒါဒီ drone မှာရှိတဲ့ signal နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုထိချုပ်လိုက်တဲ့ signal ကိုမှ drone မှာအသုံးပြုတာနဲ့ပတ်သက်လို့အသေးစိတ်ရှင်းပြထားတဲ့အကြောင်းအရာတွေနောက်က drone receiver ကတော့ကိုပို့လိုက်တဲ့ဒါ signal ဒါကနေပြီးတော့ဒါ controller control လုပ်တယ်အဲ့တော့ဒီအစိတ်ပိုင်းကတော့ညာဘက်ကဒါ controller ဘယ်ဘက်ကတော့ receiver ပေါ့အဲ့ receiver unit က drone မှာတက်ရမယ်တက်တဲ့ခါမှာဒီမှာရှိတဲ့ဒီလက်တံတစ်ခုကဒါ receive လုပ်တာဒီ signal ကိုမှဒီမှာရှိတဲ့အပေါ်မှာပြထားတဲ့လက်တံက transmitter သူကအထက်မှာတော့ control unit ပါမယ်ဒီဘက်က receiver receiver လက်တံကနေပြီးတော့မှဒီ drone ကရယူပြီးဒီ electronic တွေ microprocessor တွေမောင်းတင်တာတွေဒါဘယ်ဘက်ညာဘက်နဲ့ရှင်းပြထားတာအဲ့ဒီ drone မျိုးသားရှိတယ်ဒါနဲ့ပတ်သက်လို့ဒီ drone မျိုးစားအဲ့ Google ကတော့ဗာလဲဆိုတော့ drone မှာအသုံးပြုရတဲ့ဒီမျက်မှန်ပေါ့လေဒီကိုကသုံးတဲ့ဒီမှန်ဘလူးနဲ့ပတ်သက်တဲ့အကြောင်းအရာကိုလည်းဒါဖော်ပြထားတာဖြစ်တယ်နောက်တစ်ခုကတော့အဲ့ဒါတွေကတော့ဒီ drone သုံးတဲ့ဒါ Google အမျိုးအစားတွေသူ့နဲ့ပတ်သက် resolution အမျိုးအစားတွေဒါတွေကအသေးစိတ်ဖော်ပြထားတာစာမျက်နှာ46မှာဒါတွေ့ရမှာဖြစ်တယ်ဒါနဲ့ပတ်သက်လို့ drone နဲ့ပတ်သက်တဲ့ resolution ပြီးတော့မှဘယ်လိုပုံရိပ်တွေဘယ်လိုပုံစံမျိုးနဲ့ပေါ်နိုင်တယ်လဲဆိုတာတော့စာမျက်နှာ49မှာတွေ့မယ်နောက်တစ်ခါ receiver နဲ့ပတ်သက်လို့ကတော့ဒီ Google တွေနဲ့ပတ်သက်လို့ဘယ်လိုနည်းနဲ့ဒီအသေးစိတ်ရှင်းပြထားတယ်ဒါတွေကဒါနဲ့ပတ်သက်လို့49စာမျက်နှာ49စာမျက်နှာ48ဒါတွေကဆိုရင်ဒါ drone မှာအသုံးပြုတဲ့ဒီမှန်ဘလူးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒါအသေးစိတ်တွေ့နောက်တစ်ခုကတော့အဲ့သုံးမှာquadcopter battery ဆိုတာပါလဲဆိုရင်ဒါ battery တွေအကြောင်းပေါ့လေ drone သုံးတဲ့ battery အမျိုးအစားတွေအဲ့ဒါတွေကတော့စာမျက်နှာ48မှာတွေ့ရမှာဖြစ်တယ်drone မှာဆိုရင်သူ့နဲ့သက်ဆိုင်တဲ့ battery မျိုးကိုသုံးရမှာဖြစ်တယ်အဲ့မှာတင့်တော်တဲ့ battery အမျိုးအစားတွေကတော့စာမျက်နှာ48မှာဒါ drone မှာသုံးတဲ့ battery တွေကိုတွေ့နေဖြစ်တယ်အဲ့တော့ဒါအဲ့တော့ခါမှာတော့ battery ကိုခင်ဗျားတို့ကဘယ်လိုဆက်မလဲသူ့ရဲ့ capacity ဘယ်လိုရှိသလဲဒါတွေကတော့ကို drone မှာရှိတဲ့power ပို့ပြီး battery များများဆက်ရင်တော့ဒါကပို့ပြီး power ကောင်းလာမှာပေါ့လေဒါတန်းဆက်တာတွေပြိုင်ဆက်တာတွေကဆိုရင်ဒါ motor ပုံမူကြီးတယ်ဒါကတော့ဒီ cell ဘယ်လိုပုံစံမျိုးနဲ့ရှိမလဲသူ့ရဲ့ rating ဘယ်လိုရှိမလဲသုံးမှာသူနဲ့ charger နဲ့ပတ်သက်တဲ့အကြောင်းအရာတွေဒါတွေကစာမျက်နှာ50မှာဒါဖော်ပြထားတယ်အဲ့ဒီခါမှာသုံးရမယ့် voltage တွေကားတဲ့နေ power တွေဘယ်လောက်ရှိမလဲဒါတွေအသေးစိတ်ရှင်းလင်းချက်တွေသူနဲ့ပတ်သက်တဲ့ power supply အကြောင်းတွေကစာမျက်နှာ51 52နောက်တစ်ခါ drone မှာသုံးတဲ့ high definition camera အကြောင်းကတော့စာမျက်နှာ50မှာတွေ့မယ်ဒါ drone မှာသုံးတဲ့ high definition ဒါ camera အကြောင်းကိုဖော်ပြထားတယ်အဲ့ဒီခါမှာလည်းကိုယ်နဲ့သုံးတဲ့အလေးချိန်တွေဘယ်လိုပုံစံမျိုးနဲ့တက်ဆင်မလဲသူ့ရဲ့ video နဲ့ပတ်သက်တဲ့ quality ဘယ်လောက်ရှိမလဲဘယ်လောက်ခံနိုင်ရည်အန်စွမ်းရည်ရှိမလဲဒါတွေအားဆိုရင်ဒီစာမျက်နှာ54 55ဒါတွေဖော်ပြထားတယ်အဲ့တော့စရေးစာမျက်နှာ1ကနေဒီစာမျက်နှာ54ထိကဒုံးမှာသုံးတဲ့အစိတ်ပိုင်းတွေအကြောင်းကိုဒါဖော်ပြထားတာဖြစ်တယ်ပြီးတော့မှစာမျက်နှာ55ကနေစပြီးတော့ဒုံးကိုဘယ်လိုတက်ဆင်မလဲဆိုတာဖော်ပြတယ်အဲ့တော့ step 1ကတော့ဒုံးတက်ဆင်တဲ့ frame ပေါ့လေ drone frame ကြောင်းကိုဖော်ပြတယ် frame ကိုဘယ်လိုပြီးဆောက်မလဲ
အဲ့ဒါနဲ့ပတ်သက်လို့တော့ဖော်ပြတယ်ပြီးတော့မှ power distribution board ကိုတက်ဆင်မှုเนาะအကြောင်းအရာကတော့စာမျက်နှာ56မှာတွေ့မယ်เนาะဘယ်လိုပုံစံမျိုးနဲ့ power distribution board ကတက်ဆင်မလဲနောက်ကเนาะဒီ motor တွေကိုတက်ဆင်တဲ့အကြောင်းကတော့ step 3မှာဆိုရင်စာမျက်နှာ59မှာဒီ drone မှာသုံးတဲ့ motor တွေဘယ်လိုတက်မလဲเนาะသူ့ရဲ့ map ပုံမူပြီး motor 1 2 3 4เนาะအဲ့လိုတက်ဆင်တဲ့စနစ်ကိုဖော်ပြထားတာဖြစ်တယ်เนาะအဲ့သူတတ်မှတ်တဲ့ sequence တိုင်းကိုဒါသွားရမယ်เนาะဒီလိုတက်ဆင်ထားတယ်နောက်ကအဲ့မှာရှိတဲ့ electronic speed control unit ကိုဘယ်လိုတက်ဆင်ရမလဲဆိုတာတော့စာမျက်နှာ58မှာဆိုရင် step 4မှာဖော်ပြထားတယ်ဒါက electronic speed control unit အဲ့တော့ဒီမှာရှိတဲ့ပုံကဘာလဲဆိုတော့ electronic speed control ရဲ့ motor တွေရဲ့တက်ဆင်တဲ့ပုံဒီမှာရှိတဲ့ဒီလက်တံ၄ခုမှာဒါ motor ၄ခုတက်မယ်အလယ်မှာကတော့ power distribution board ရှိမယ် electronic speed control ရှိမယ်ပြီးတော့ဆက်သွယ်တဲ့ wiring circuit တွေရှိမယ်အဲ့ဒီ wiring circuit တွေကဒီ electronic speed control ကနေပြီးတော့မှတက်ဆိုင်ရာ motor တွေကိုဆက်သွယ်ထားတယ်ပြီးတော့မှအဲ့ဒီဆိုရင်ဒါ receiver antenna ကိုတက်ဆင်ရမယ်ဒါကဘာလဲဆိုရင် drone နဲ့ပတ်သက်တဲ့เนาะအစိတ်ပိုင်းကိုပေါ်ပြထားတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်လို့အကြောင်းအရာတော့ဘယ်လို connection တွေဆက်သွယ်ရမယ်ဘယ်လိုเนาะခေတ်ဆိုရမယ်ဆိုတာတော့စာမျက်နှာ60မှာပေါ်ပြထားတယ်ဒီမှာဆိုရင်61မှာเนาะသူနဲ့ပတ်သက်ခေတ်စော်နီးအကြောင်းတွေရှိတယ်နောက်တစ်ခုကအဲ့ဒီเนาะ ESC က electronic speed control မှာ PDB เนาะ power distribution board နဲ့ဆက်သွယ်ရမယ်ဘာကြောင့်လဲဆိုတော့ဟောဒီမှာရှိတဲ့ power distribution board က electronic speed control ရဲ့ power unit မှာဆိုရင်တော့ battery လက်ပါမယ်ဒါတွေနဲ့ဆက်သွယ်ဖို့เนาะအဲ့လိုဆက်သွယ်မှဒီ electronic speed control မှာဒီ PDB ကနေပြီးတော့ power distribution board ရဲ့ battery ကနေပြီးဓာတ်အားပေးနိုင်တယ်အဲ့လိုပေးနိုင်ဖို့အတွက်ကဘယ်လိုဆက်သွယ်ရမယ်ဆိုတဲ့အကြောင်းအရာကိုဒီမှာဖော်ပြထားတယ်အဲ့ဒါနဲ့ပတ်သက်လို့เนาะ wire တွေเนาะခေဆော်တဲ့အကြောင်းတွေဒါဖော်ပြထားတယ်ပြီးတော့မှเนาะစမ်းသပ်မှုနီးလန်းစဉ်ပေါ့လေဒီဆက်သွယ်လိုက်တဲ့ power unit ကိုဆက်လိုက်တဲ့အခါမှာအလုံးလုံးမလုံးဘူးစမ်းသပ်နီးတွေအဲ့ဒါကတော့စာမျက်နှာ60နှစ်မှာကြည့်ရင်တွေ့ရမှာဖြစ်တယ်အဲ့ဒီမှာရှိတဲ့ဗီဒီယိုတွေဆက်ပြီးတော့ download လုပ်လိုက်ရင်ဒီเนาะဘယ်လိုmultimeter တွေဘယ်လိုသုံးမလဲနောက်ကြည့်ကတော့ FPV ကတော့ first person view ပေါ့လေဒါခုနပြောတဲ့ drone မှာရှိတဲ့ဒီဗီဒီယိုကြည့်ပြီးတဲ့เนาะအကြောင်းအရာတွေပေါ့လေအဲ့တော့ drone မှာဘယ်လိုပုံစံမျိုးနဲ့ဒီเนาะဗီဒီယိုတက်ဆင်မယ်ကင်မရာကိုတက်ဆင်မယ်ဆိုတာတော့စာမျက်နှာ64မှာတွေ့ရမှာဖြစ်တယ်နောက်ကเนาะဒါနဲ့ပတ်သက်တဲ့เนาะရှိတဲ့ဒီเนาะဒီစာမျက်နှာ step 9ကတော့ဗာလဲဆိုရင် FPV ကိုမှဆက်သွယ်တယ်ဒီ first person view မှာရှိတဲ့ကင်မရာဆက်သွယ်တဲ့အကြောင်းအရာတွေเนาะအဲ့ဒါစာမျက်နှာ65ကိုတွေ့ရမယ်ပြီးတော့မှအဲ့เนาะ first person view system ကိုစမ်းသပ်တဲ့အကြောင်းကเนาะ step number 10မှာတွေ့မယ်အဲ့ဒါနဲ့ပတ်သက်လို့ဒီ first person view နဲ့ပတ်သက်တဲ့เนาะကင်မရာကိုတက်ဆင်တဲ့အကြောင်းအရာတွေပြီးတော့เนาะစာမျက်နှာ11ကတော့ဗာလဲဆိုတော့ဒီ receiver တက်ဆင်တဲ့အကြောင်းပါတယ် receiver နဲ့ပတ်သက်လို့ဘယ်လိုတက်ဆင်ရမယ်ဆိုတဲ့အကြောင်းအရာကိုဖော်ပြထားတယ်ဒီမှာဆိုရင်ကြည့်လိုက်တဲ့အခါမှာဆိုရင်ဒီမှာเนาะဒါဒီမှာရှိတဲ့လက်တံတစ်ခုက receiver ရှိတယ်ဒီမှာကတော့အလယ်မှာเนาะ speed control unit တွေရှိတယ် power distribution board တွေရှိတယ်နောက်ဒါဒီမှာရှိတဲ့ဒါ receiver ရှိတယ်เนาะဒါနဲ့ပတ်သက်လို့အကြောင်းအရာတွေဒီ WF မှာတော့ motor တွေပေါ့လေဒါတက်ဆင်ပြီးတဲ့ဒီ drone နဲ့ပတ်သက်တဲ့เนาะဒီအကြောင်းအရာเนาะသူ့ရဲ့တက်ဆင်တဲ့အစိတ်ပိုင်းတွေတက်ဆင်မှုတွေကိုဖော်ပြထားတယ်ပြီးတော့မှဒီ flight controller နဲ့ပတ်သက်တဲ့ wiring ဒါ flight controller မှာရှိတဲ့ motor ကို၄ခုကိုထိချုပ်တဲ့အစိတ်ပိုင်းသူ့မှာရှိတဲ့ LED တွေပါမယ်သူ့မှာရှိတဲ့เนาะဒီ buzzer တွေပါမယ်နောက်တစ်ခါဒါကတော့ဦးနဲ့ပတ်သက်တဲ့တော့ဒီတို့เนาะဒီ display unit ကိုဆက်သွယ်ရမယ့်အကြောင်းအရာတွေပါမယ်အလယ်မှာတော့ microprocessor unit တွေပါမယ် power supply ပါမယ်ဒါကဘာလဲဆိုရင်ဒီ flight controller နဲ့ပတ်သက်တဲ့အစိတ်ပိုင်းကိုဖော်ပြထားတာဖြစ်တယ်ပြီးတော့မှအဲ့ခါမှာတော့သုံးရမယ့် power မျိုးစားတွေ motor မျိုးစားတွေ receiver မျိုးစားတွေเนาะဒါတွေကိုဖော်ပြထားတယ်ဒါတွေအကုန်လုံးကဒီเนาะဒီမှာဆက်ကြည့်ရင်တွေ့မှာဖြစ်တယ်ပြီးတော့မှအဲ့တော့ base ပြီးတဲ့ခါမှာဆိုရင်เนาะ set သုံးပါဆိုရင်เนาะဒီ flight controller wiring for the beginner ဒါ flight controller wiring မှာရှိတယ်ဒီ wiring ဘယ်လိုရှိတယ်ပြီးတော့အဲ့ဗီဒီယိုကျွန်တော်ပြမယ် click လုပ်ပြီးတော့နောက်တစ်ခုကတော့ဒါเนาะဒီလိုစမ်းသပ်ပြီးတဲ့အခါမှာဘယ်လိုစစ်ဆေးရမယ်ဆိုတဲ့အကြောင်းအရာတွေပြတယ်နောက်တစ်ခုကအဲ့เนาะ drone လုပ်တဲ့အခါမှာဆိုရင်အဲ့ဒီရှိတဲ့ microprocessor တွေเนาะခုနပြောတဲ့ဒီ flight controller ရော drone အစိတ်ပိုင်းမှာရှိတဲ့ဒီเนาะ ESC အတွက်ကောသုံးရမယ့် software တက်ဆင်ရမယ်เนาะအဲ့ software နဲ့ပတ်သက်လို့ဘယ်လို software က beta flight ဆိုတာအဲ့ဒီမှာရှိတဲ့ software အမျိုးအစားအဲ့ဒီ software ကိုမှဘယ်လိုတက်ဆင်ရမလဲเนาะဘယ်လို configuration လုပ်ရမလဲဆိုတာကိုအဲ့ဒီမှာရှိတဲ့ဗီဒီယိုရှိတယ်beta flight ဆိုတာဗီဒီယိုမှာကြည့်မယ်เนาะအဲ့ဒါပြီးရင်ကျွန်တော်ဖွင့်ပြမယ်ဒါကဘယ်လို software တက်ဆင်ရမယ်ဆိုတာပေါ်ပြတယ်
နော်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ drone နဲ့ပတ်သက်တဲ့စမ်းသပ်မှုပေါ့လေစမ်းသပ်မှုတွေရတော့ဒီစာမျက်နှာ89ကနေပြီး84အထိနော်ဖော်ပြတယ်နော်အဲ့ဒီခါမှာတချို့နော်ပြဿနာတွေရှိတယ် some of the possible cause ကတော့စာမျက်နှာ80မှာတစ်ခါမှာခင်ဗျားဟို drone ကလုံးလို့မရတာပါလေရှိရင်ဖြစ်လိုက်တဲ့နော်အကျိုးအပြစ်တွေအပြစ်ချက်ရှာမှုတွေပေါ့လေအဲ့ဒီဗီဒီယိုကတော့စာမျက်နှာ80မှာတွေ့ပြီးတော့နော်ဒါနဲ့ဒီနောက်ပိုင်းကတော့ drone ဆက်သွယ်မှုပေါ့လေအဲ့တော့အရေးကြီးတဲ့ချက်ကပါလဲဆိုတော့ခုနပြောတဲ့နော်ဒါက drone တည်ဆောက်မှုနော်ဟိုအကြမ်းပြောတယ်ပေါ့လေအဲ့တော့ drone မှာဘာအရေးကြီးလဲဆိုရင်နော်ပထမချက်ကစာမျက်နှာဒီဗီဒီယို3ခုပြမယ်ဗီဒီယိုတော့အင်္ဂလိပ်ကိုတင်ပြလာတဲ့ဗီဒီယိုပဲပေါ့လေအဲ့တော့ဒီကိုဆက်သွားတဲ့အခါမှာဆိုရင် drone နဲ့ပတ်သက်တဲ့ wiring နော်ဒီ drone နဲ့ပတ်သက်အစိတ်အပိုင်းတွေအဲ့ဒီနော် beta flight နော် configuration လုပ်တဲ့နည်းတွေနော်ဘယ်လိုနည်းနဲ့ drone မှာရှိတဲ့အစိတ်အပိုင်းနဲ့ပတ်သက်တဲ့ hardware နဲ့ software တွေနော်ဘယ်လို configuration လုပ်ရမလဲအဲ့တဲ့အကြောင်းအရာတွေကိုကျွန်တော်တင်ပြမှာဖြစ်တယ်အဲ့ဒီဗီဒီယိုတွေပြမယ်နော်နောက်ပြန်သွားတဲ့အခါမှာဆိုရင်ဒီစာမျက်နှာ80နော်စာမျက်နှာ80မှာ how to set up FrSky Canis and Beta Flight နော် configuration အဲ့ဒါ play လုပ်လိုက်မယ်ဒါစာမျက်နှာ80ဒါအင်္ဂလိပ်လိုပြင်ပြထားတာဗောလေအဲ့ဒါတော့နော်သူဗီဒီယိုကတော့ When you have back pain, get fast and strong relief with Voltaren Rapid 25. It is a I'm Joshua Bardwell, and you're going to learn something today. If you have never set up Taranis before, or if you want to learn how I set up my Taranis when I get a new Taranis, which I don't do that often, but today I have the Taranis Plus that I got to replace the Taranis that I had the issue with the radio board and the 5 dBi antenna mod. Don't worry, I'll have more videos about that and what exactly happened. But today, let's take a look at this radio, and we'll go through the initial setup of the radio itself, which obviously you only do once, and then I'll set up the first model. You know, I've done a lot of videos where I've showed you the initial setup of Betaflight, and I've always kind of hand-waved over what you do with the Taranis while you're setting up the model, and so it's time to show you that part. Let's get into it. The first thing I'm going to do is hold down the menu key. That'll bring you to the radio setup menu, and I'm going to adjust the battery meter range. And the reason I have to do that is that instead of the nickel metal hydride battery that comes with the radio, I'm using a 3S LiPo. I think I got it from GetFPV, and it's specifically designed to fit in the battery compartment of the radio. So I'm going to adjust the top end of the battery meter range to be about 12 volts, roughly what a fully charged 3S is, 12.2, 3, 4, something like that, 12.4 volts, that's where I end up. And then the bottom end of the battery meter range as well, so I get a warning when the battery's getting low. I highly recommend this mod. It does mean you can't charge the battery simply by plugging in the adapter. Don't do that, you'll blow up your battery, bad news. But I only have to charge the dang thing like once a month, I'm not kidding you. So it's a good mod if you decide to do it. I'm also going to adjust the battery low alarm, and I like to set that to about, 10.9, 10.8, something like that. I find that below that, the battery really starts to drop off quickly. That's when I like to get a nice warning that I really seriously need to charge the battery. Okay, maybe 10.7. I don't know. I always increase the duration of the backlight. When you have this battery mod, you don't really have to worry about saving battery. You can change the color from blue to white on the Taranis Plus if you so desire. I like to keep the backlight on extra long just so it's not constantly turning off when I'm trying to look at it. Another thing I always do is I disable the splash screen. I hate the splash screen. I just want to turn the dang radio on and get to flying, so I turn the splash screen off. And I'm going to adjust the default channel order to match the default for Betaflight so that when I set up new models in Betaflight, I don't have to adjust the channel order. The Taranis will already be set to the channel order that Betaflight expects.
Now let's go in the model selection and we're going to create a new model. I'll just go down to slot 2 and create one. It's going to ask me what type of vehicle I'm flying here, and it's going to be a multi-rotor. It doesn't really matter. You can set up really anything, but since we're flying a multi-rotor, let's pick a multi-rotor. All we really need is 4 channels here. It's going to ask us here to assign the channels, and the channels, they're going to, remember we set the default channel order to whatever AETR or whatever it was, and so that's going to be how it derives what the throttle and all the other channels are going to be here. If you wanted to change that, you could, but by setting up the default channel order to match what Betaflight expects, we shouldn't have to change any of these. So throttle should be on channel 3, roll on channel 1, and so on and so on. Here I'm double checking this, but it all comes out correctly. And I've verified that those match what Betaflight's expecting, and we should be good to go. So now we've created the new model, and I'm just going to go ahead, just because I want to neaten up, I'm going to delete that old model and move this one up to model number 1. I'm going to press the page key to get to the model setup menu, and I'm going to set up this model. And I'm going to pick the image for the model. It's really much easier to do this in the companion app, the desktop PC app, because you can actually see all the models. I'm just going to scroll down and pick, I think it's the quad model or the quad X model. I'll fast forward through this part for you. I don't set up any of the timers, and the reason I do that is that I use telemetry or an OSD to decide when I need to stop flying. I am going to turn on the extended limits, and that will let you adjust the channel outside the normal range in case you need to do that for your receiver. And then I'm also going to set up the switch position alarms. I'm going to put my switches in the default position that I want them to be in when I load the model. I'm going to hold down the enter key, and it will remember that as the position the switches need to be in and give me a warning if they're not in that position. So for example, you're going to want to maybe set your arm switch to the disarm position. If you have any in-flight adjustments, set that to the neutral position so no in-flight adjustments are happening. However the switches need to be when you first power up the model, set them that way, and then hold down the enter key to set that as the default position for the alarms. And then we're going to go down and bind the receiver. I'm going to bind the receiver in D16 mode. That's because I'm using an X4R SB, and that's the mode it uses. I'm going to set my receiver number to 0. I put all of these receivers for this model on the same receiver number, so I can have multiple copters assigned to the same model. You can do that just by setting the same receiver number for all of them. I just use 0. And the other thing, I have a video about that, by the way. If I remember, I'll put a link in the upper right. The other thing is I've got the channel range set to channels 1. The drone မှာသုံးတဲ့ဒီ telecommunication စာ signal ပေါ့လေအဲ့ telecommunication signal နဲ့ပတ်သက်လို့เนาะဘယ်လိုထိန်းချုပ်ရမယ်ဆိုတဲ့ဒါဗီဒီယိုဖော်ပြထားတာလေစာမျက်နှာเนาะဒီ80ပေါ့เนาะဗီဒီယိုအသေးစိတ်ကတော့ခင်ဗျားတို့ဒီเนาะဒီစာအုပ် download လုပ်ပြီးတော့ internet မှာကြည့်လို့ရတယ်เนาะကျွန်တော်ကအခုเนาะဒီ lesson ကဘယ်ဗီဒီယိုကဘယ်လိုလဲဆိုတာအဲ့တော့အရေးကြီးတယ်ပါလို့ဆိုတော့ telemetry ပေါ့เนาะ drone ကိုသုံးတဲ့အခါမှာဆိုရင် telecommunication စာ signal သုံးရတယ်သုံးတဲ့အခါမှာအဲ့ဒီသုံးတဲ့เนาะ beta flight mode ဆိုတာဗာလဲဆိုတော့ကိုသုံးတဲ့ drone နဲ့ပတ်သက်လို့ဒီလိုเนาะဒီ hardware နဲ့ software နဲ့ပတ်သက်တဲ့ဒီ program ပေါ့လေ programming လုပ်တဲ့ပုံစံပေါ့။ဘာကြောင့်လဲဆိုတော့ drone ကကိုသုံးလိုက်တဲ့အခါမှာ signal မရတဲ့အခါမှာဆိုရင် drone ကရှောက်ပြီးတော့เนาะသူ radio ကိုထိန်းနိုင်တဲ့ signal range ကိုလွန်သွားပြီးเนาะပြတ်ကျလာအောင်မဖြစ်အောင်ပေါ့လေ။ဒါစနစ်ကြထိန်းတဲ့နည်းပေါ့။เนาะအဲ့ဒီထိန်းတဲ့နည်းဗီဒီယိုကဒီမှာရှိတဲ့ link ကို click လုပ်ပြီးတော့အဲ့ဒီဗီဒီယိုကိုကြည့်လို့ရတယ်။အဲ့ဒီဗီဒီယိုလည်းပဲပြီးတော့ကျွန်တော် online မှာလည်းတင်လာတာရှိတယ်။အဲ့ဒီ link ကိုလည်းကျွန်တော် download လုပ်လို့ရတယ်เนาะအဲ့ရနေပြီးတော့ဒါဗီဒီယိုကြည့်လို့ရတယ်ဒါကဘာလဲဆိုတော့ drone မှာသုံးတဲ့ telecommunication signal နဲ့ပတ်သက်လို့เนาะဘယ်လို program လုပ်တဲ့နည်းပေါ့လေအဲ့ဒီနည်းဗီဒီယိုဖော်ပြထားတာဗီဒီယိုကတော့အစအဆုံးတော့အားလုံး18မိနစ်ရှိတယ်အဲ့တော့ဒါခင်ဗျားတို့လေ့လာကြည့်ရမယ်ကြည့်တဲ့အခါမှာဘယ်လိုပုံစံမျိုးနဲ့ဒီ signal ကို programming လုပ်တယ်ဆိုတာအကြောင်းကိုဖော်ပြထားတယ်ဒါကဘာလဲဆိုရင်ဒါ drone သုံးတဲ့ထိန်းချုပ်တဲ့ signal နဲ့ပတ်သက်တဲ့အကြောင်းအရာတွေအဲ့ဒါနဲ့ပတ်သက်လို့ဘယ်လိုเนาะ configure လုပ်ရမယ်ဘယ်လိုထိန်းprogram လုပ်ရမယ်ဆိုတာတွေကိုဒါဖော်ပြထားတာဖြစ်တယ်ပြီးတော့မှအဲ့ဒီเนาะ flight controller wiring ဒါကိုက flight controller ကတော့ခုနဒီကိုထိန်းချုပ်တဲ့ control အဲ့ဒီမှာเนาะ wiring လုပ်ရမယ်အကြောင်းအရာတွေဘယ်လိုပုံစံမျိုး wiring လုပ်ရမယ်ဆိုတာဒီဗီဒီယိုဒါစာမျက်နှာ85မှာရှိတယ်ဒါ click လုပ်လိုက်အဲ့ဗီဒီယိုကိုတွေ့မှာဖြစ်တယ်I'm Joshua Bardwell, and if you've ever wondered how to wire up your flight controller, you're going to learn something today. Which flight controller? Which one am I going to teach you how to wire up? All of them. I'm going to teach you how to wire up
all flight controllers. Stay tuned. A lot of the questions that people ask me boil down to this. How do I wire up my flight controller? A common manifestation of that question is people who don't know how to hook their receiver up. They don't know what where do I wire it and what do I need to do just to get it working? And I realized as I thought about these questions that there's a skill that people who are new to this hobby are missing. And there's no shame in that. This hobby requires so many different skills. You have to be good at electronics and computers and flying and building models. This is an incredibly demanding hobby, and that's why I do what I do. I try and help you get over that hump. The skill that I'm talking about, though, is the ability to read the pinout diagram of a circuit or a component and then apply that and some basic electronic knowledge to hook that circuit up and make it work. And this is something that people who are into electronics have learned, but many of us are not coming from an electronics background. So that's what I'm going to teach you how to do. I'm going to teach you how to read the documentation, read the pinout diagram for a flight controller, and then apply that knowledge to know how to hook things up. Because here's the thing. The flight controllers, they all are doing basically the same thing. You've got some ESCs, you've got a receiver, you've got a camera and a video transmitter, and it all gets hooked up, right? But there's a relatively small set of components that we need to hook up, and they're basically always the same. And so the connections that are going to your flight controller are usually going to be the same no matter what flight controller you're using. It's just a matter of figuring out which of those freaking pins and pads it needs to go to. And that's what I'm going to teach you how to do. Now, this is going to take more than one video. Okay, I'm not going to try and cram it all into 1 hour-long video. I'm going to space it out. So there's a playlist down in the video description if you want to watch the whole thing. But for now, let's get started on video 1 of this series. We're going to start by covering that fundamental knowledge that I said you needed, which is the pinout diagram. So a pinout diagram shows you all of the pins and pads on a component or a circuit board, and it labels them to tell you what they are. Each pin or pad is labeled with its function. I've got some examples of pinout diagrams here on the left. Most of these functions, as I said, are common to all flight controllers, so once you understand those functions, you can do the basic wiring of the flight controller with relative ease. How do you find the pinout diagram for a board? A lot of times the pinout diagram is going to be on the product page for the board, but what I always do is I go to my favorite search engine, which is Google. I enter the board name and pinout, and I search. And then I click over to image search and scroll through the results to find the pinout that matches my board. So here I am in Google, and let's just do Betaflight F3. Oh, see, I've already searched it. Pinout. All right, so there we go. And it's already giving me some suggested results. If I just go to the image search, then I can look for the pinout diagram. And you'll notice many of these are not the Betaflight F3. There's going to be a lot of garbage in here, but if you keep looking, oh, hang on, there we go. There's the pinout diagram for the Betaflight F3. You'll find the one you're looking for, and then you can proceed from there. Once you've got the pinout, the next thing to do is to start reading the pins and figuring out what they do. And that's what we're going to dive into next. The first thing you have to do is you have to power the board up. Now, some boards are powered from 5 volts, which means that you apply 5 volts to the board from an external voltage regulator that you provide. The external regulator is often part of a PDB, or power distribution board. The PDB is used to connect the battery lead to the ESC power wires. So once a long time ago, you got the XT60 that you plug your battery into, and a long time... အဲ့ဗီဒီယိုကတော့เนาะဒီဗီဒီယိုကတော့အစဆုံးမိနစ်เนาะဟို20ရှိတယ်เนาะအခုသူကဘာပြောထားလဲဆိုတော့အဲ့ဗီဒီယိုမှာเนาะအစိတ်အပိုင်းတွေပေါ့လေဒရုန်းမှာသုံးတဲ့အစိတ်ပိုင်းကိုမူတည်ပြီးတော့မှเนาะဘယ်လိုဝါယာလေးတိဆောက်ရတယ်ဘယ်ဆက်ဘဲကဘာရှိတယ်ဆိုတာကိုရှင်းပြနေတာเนาะအဲ့တော့ခင်ဗျားအနေနဲ့ဒရုန်းမှာသုံးတဲ့အခါမှာဆိုရင်အဓိကကတော့ Google search ကအဓိကပဲเนาะသုံးလိုက်တဲ့ဒီ circuit board တွေသူ့မှာရှိတဲ့เนาะ PCB တွေအစိတ်ပိုင်းနာမည်အဲ့အစိတ်ပိုင်းနာမည်ကိုသူကဘယ်လိုလဲဆိုတော့ Google search မှာရှာလိုက်တဲ့အခါမှာဆိုရင်เนาะအဲ့ရနေပြီးတော့သူ့ရဲ့ပုံတွေတွေ့လာမယ်အဲ့တွေ့လာတဲ့ပုံတွေမူဒီကဘယ်အစိတ်ပိုင်းပုံကเนาะကိုယ့်ရဲ့လုပ်ငန်းစဉ်နဲ့ကိုကိုက်ညီမလဲအဲ့ဒါရွေးချယ်ပြီးမှဝါယာဘယ်လိုဆက်ရမယ်ဆိုတာပေါ့เนาะကိုကနေသိမယ်အဲ့တော့တကယ်ဒါ professional ဒါ drone ကိုတိဆောက်ခြင်းနဲ့เนาะ engineer နဲ့တိဆောက်ခြင်းနဲ့ဆိုရင် Google search ကိုကြည်ကြဲကြဲများလုပ်ဖို့လိုတယ်
နော် circuit မှာတွေ့လိုက်တယ်တွေ့လိုက်တဲ့အခါမှာအစိတ်ပိုင်းကိုခင်ဗျားဖတ်လို့ရမယ်ဖတ်လို့ရတဲ့အစိတ်ပိုင်းကိုနော်အသေးစိတ်သူ့ရဲ့လှုပ်ဆောင်ချက်တွေသူ့ကို wire ဘယ်လိုသွားမယ်ဆိုတာတွေကိုအသေးစိတ်သိကျင်တယ်ဆိုရင်အဲ့ဒီအစိတ်ပိုင်းနံပါတ်ကိုမှ Google ထဲကိုရိုက်ထည့်လိုက်ပြီးတော့မှရှာလိုက်တယ်ဆိုရင်ပုံတွေတွေ့လာမယ်နော်သူ့နဲ့ပတ်သက်အကြောင်းအရာတွေတွေ့လာမယ်နော် wire ကိုဘယ်လိုဆက်သွယ်ရမယ်ဆိုတဲ့အကြောင်းအရာတွေတွေ့မယ်နော်အဲ့လိုပုံစံမျိုးနဲ့ဒါလေ့လာဖို့လိုတယ်ဒါဘယ်လိုပုံစံမျိုးနဲ့လေ့လာရတယ်ဆိုတာကိုနော်ဒီအဲ့ဗီဒီယိုမှာဖော်ပြထားတယ်အဲ့ဗီဒီယိုကလည်းအခုကျွန်တော်ဒီ online မှာဆိုရင်ဒီဟာရှိတဲ့ဒီ link ကို click လုပ်လိုက်ရင် page 75မှာနော်ဒီ link ကို click လိုက်ရင်အဲ့ရနေအဲ့ဗီဒီယိုကိုတွေ့မှာဖြစ်တယ်ဒါပေမဲ့ခင်ဗျားတို့ internet နဲ့ကတော့သုံးနေဖို့လိုတယ်နော်ဒါနဲ့ပတ်သက်လို့ကတော့ဒီ Google မှာသုံးတဲ့အစိတ်ပိုင်းကိုမူတည်ပြီးတော့မှနော်ဒီအစိတ်ပိုင်းကြည့်ပြီးတော့ဦးကြောင်ကြောင်နဲ့ဒီရက်နေဖို့မဟုတ်ဘူးပေါ့ဗျာဒီအစိတ်ပိုင်းကိုမူတည်ပြီးဘယ်အစိတ်ပိုင်းကဘယ်လိုရှိတယ်ဆိုတာကိုဒီ Google search နဲ့ရှာပြီးတဲ့အခါမှာဆိုရင်အဲ့အစိတ်ပိုင်းအသေးစိတ်တွေဝါရဘယ်လိုဆက်သွယ်ရမယ်ဆိုတာတွေကိုခင်ဗျားတို့ရှင်းလင်းသိမှာဖြစ်တယ်အဲ့ဒါနဲ့ပတ်သက်တဲ့မှတ်စုတွေလည်းတွေ့မှာဖြစ်တယ်နော်ဒါနဲ့ပတ်သက်တဲ့အကြောင်းအရာကိုဒီနော်ဒီအဲ့ lesson မှာဖော်ပြထားတာတွေ့တယ်နောက်တစ်ခါတော့နော်ဒါအဲ့ဒါလို့တွေ့ပြီးခါမှာဝါရတွေဘယ်လိုဆက်သွယ်ရမယ်နော်အဲ့ဒါမျိုးတွေပေါ့လေဝါရဆက်သွယ်ရမယ်နောက်ပြီးတော့အဲ့နဲ့ပတ်သက်တဲ့ program တက်ဆင်ရမယ်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေ program download ရမယ်နော်အဲ့တော့ဒီမှာဆိုရင်တော့ beta flight ဆိုတာကိုကြည့်လို့လိုက်မယ်အဲ့ဗီဒီယိုကြည့်မယ်အဘာတိုက်နေလာအဲ့ဒါကိုပြောမှာI'm Joshua Bardwell, and you're going to learn something today is the motto of my channel. My goal is to answer as many of your questions about FPV as I can. And the reason I tell you that is because if you're watching this video, you're probably a little bit new to the channel. In this video, I'm going to show you how to download Betaflight Configurator and BL Heli Configurator. These are two really fundamental programs that well, to be honest, you probably came here from another video. A build video or something, and I said, and you're going to need to have BL Heli and Betaflight installed, and if you need to know how to do that, this is the video for you. What do you think is Betaflight? This is a flight controller, and it's kind of like the brain of the quadcopter. And the flight controller runs software, just like your computer runs software, Windows, Mac OS, whatever. And that software tells the quadcopter how to fly, more or less. And Betaflight is one type of software that can run on flight controllers that tells the quadcopter how to fly. Now, many of the videos on my channel use Betaflight. It's a very popular flight control software, and it happens to be one that I use a lot. So let's download Betaflight Configurator, which is the application that you're going to use to configure your flight controller and get it working. Betaflight Configurator can be downloaded like any other application. You get it from this URL, and I'll put that URL down in the video description so you can just click on it. And currently, the most recent one is Betaflight Configurator 10.6.0. Actually, this one is a release candidate. A new version of the configurator is just about to come out, and this is a test version of it. We're going to go ahead and click on that, and we will scroll down to this section called Assets, and this is where you can download the configurator itself. I'm going to download the Win32 version, and that's going to download the exe file, and then under Windows at least, just click that, and we've got an installer, just like any other application installer. After you've installed Betaflight Configurator, if you are running Windows like I am, you're also going to need to install some drivers. macOS and Linux have the drivers installed by default already. You lucky bastards can skip this section of the video. The drivers you want are the STM32 USB VCP drivers, and you can download them from this link, but it's a pain in the butt. They make you create an account and log in, and I have a link down in the video description to my OneDrive where you can download the installer, and I suggest you just do that instead of going through all that rigmarole. The file that you want is this one here, ensttsw.stm32.102.zip. And in that zip file, you're going to see driver installers for Windows 7, that's W7,
don't think most people are going to be running Windows 7. For Windows 8 or Windows 10 or any newer version of Windows, you're going to pick the W8 driver, and you're going to pick either x64 if you have a 64-bit operating system, or x32. Most people probably have a 64-bit operating system today, but if you run the wrong one, you'll just get an error message and you'll just run the other one. So go ahead and run that driver installer and install that driver. Now that you've installed the drivers, you can see if they have worked, and you can do that by plugging in your flight controller. I want you to look up here at this pull-down menu, which will read, on Windows it reads COM1 or manual selection. On macOS and Linux it reads something else. And when you plug in your flight controller, you should hear a sound, and you should see a new COM port appear. That will indicate that your drivers are working and correctly installed. Yay! If you are on Windows, the next thing I want you to do is go to this URL, link is down in the video description, and download the ImpulseRC Driver Fixer. This is another case where if you have macOS or Linux, you don't have this problem, but with Windows there's a thing that needs to be done to the drivers before you can flash your flight controller, and at some future point, Joshua in another video will tell you to run the ImpulseRC Driver Fixer, and you'll want to have that. Just download it, put it on your desktop, put it somewhere handy. You're going to need it. Finally, you're going to need to download BLHeli Suite. BLHeli is the firmware that runs on your ESCs. The ESCs are the things that make the motors spin. And they're little computers in their own right, and they have their own firmware running on them. And the software that you use to configure the ESCs is called BLHeli Suite. There are two versions of BLHeli Suite that you can use. One is called BLHeli, and one is called BLHeli 32. And depending on which ESCs you have, you're going to need two versions of the configurator. So you're going to download BLHeli Suite 32.zip, and there's this is a Windows, Linux, or macOS version, or you can also download BLHeli Suite.zip if you're going to be using older BLHeli S ESCs. Many people today are going to be using BLHeli 32 ESCs and will be using BLHeli Suite 32. So we'll go ahead and we will download that. I actually need to do this. I haven't updated this in a long time. I've actually got a file on my hard drive called RC Utilities where I put these things, and here is a folder for BLHeli Suite 32. I'm just going to clear out the old stuff in that folder and open up the zip file. And I'm just going to take the zip file and drag it all over that folder. There's no installer for BLHeli Suite. You just take the files and copy them somewhere on your hard drive. Okay, done. Okay, so now you have Betaflight Configurator installed. You have the STM32 virtual COM port drivers installed, and when you plug your flight controller in, you see a new COM port appear, verifying that the drivers are installed correctly. And you've downloaded BLHeli Suite 32 and optionally BLHeli Suite if you're going to be using BLHeli S ESCs, and those are all on your hard drive. You are now ready to get on with whatever the heck else you were trying to do today. Thanks so much for watching. Happy flying. အဲ့တော့เนาะအခုဗီဒီယိုမှာဗာပြောထားလဲဆိုတော့ဒီဗီဒီယိုကเนาะဒီ flight control เนาะ flight control နဲ့ပတ်သက်တဲ့ program เนาะဘယ်လိုတက်ဆင်ရမယ်သူနဲ့ပတ်သက်တဲ့ driver ဘယ်လိုတက်ဆင်ရမယ်ဆိုတာကိုဖော်ပြထားတာဖြစ်တယ်။နော်ခင်ဗျားတို့เนาะဒီလို drone တိစောက်တဲ့အခါမှာဆိုရင် controller ရှိတယ်။အဲ့ဒီ controller အနေနဲ့က controller ကခုနပြောတဲ့เนาะဒီနဲ့ drone ရဲ့အစိတ်ပိုင်းတွေပေါ့လေ drone အစိတ်ပိုင်းတွေအကုန်လုံးကိုသူကထိန်းချုပ်တာပေါ့เนาะအဲ့ထိန်းချုပ်တာနဲ့ပတ်သက်လို့ flight controller wiring တော့ဘယ်လိုတက်ဆင်လဲဆိုတာကဗီဒီယိုဆက်ကြည့်ရင်တွေ့ရမယ်။နောက်ပြီးအဲ့ဒီမှာရှိတဲ့ဒီ controller နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့လေတက်ဆင်တဲ့ဒီ software တက်ဆင်တာပေါ့နော်အဲ့ဒီ controller က microprocessor လို့ပေါ့နော်ကွန်ပျူတာမှာလည်း microprocessor ဆိုတာရှိတယ်အဲ့ဒီ microprocessor ကနေပြီးတော့မှ driver တွေရှိတယ်ချို့ driver တွေကခုနပြောတဲ့ display ကို drive လုပ်တာရှိတယ်နော်တချို့က program တွေကိုဆွဲသွင်းတာရှိတယ်တချို့ကတော့လည်း printer ကိုဆက်သွားတာရှိတယ်ဒါတွေကတော့ driver တွေကွန်ပျူတာတက်ဆင်တဲ့အခါမှာလေ Windows program တက်ဆင်လိုက်သလို driver software တွေလည်းတက်ဆင်ရမယ်ဒါမှသာလေခင်ဗျာအဲ့ software hardware ရဆိုရင်ကိုယ့်ရဲ့အစိတ်ပိုင်းတွေကိုအလုပ်လုပ်မှာဖြစ်တယ်ကွန်ပျူတာအစိတ်ပိုင်းလုပ်ရမယ်ထို့အတူပဲဒီလိုเนาะဒီ drone မှာလည်းပဲအဲ့ဒီ driver တွေရှိတယ်အဲ့ program ကနေပြောမှဒီ drone ကိုလေပတ်ဖို့အတွက်ဒီ driver တွေရှိတယ်အဲ့ driver တွေနဲ့ဒီ computer program ကိုဘယ်လိုတက်ဆင်ရမယ်ဘယ်လို download လုပ်ရမယ်ဆိုတာကိုအဲ့ဒီဗီဒီယိုမှာတွေ့ရမှာဖြစ်တယ်အဲ့ဒီဗီဒီယိုကတော့
Samena Kunazakuma, Beta Flight 4x1 or G like this way, I video to Yama Chile. Now, the not done up the drone up a saw way to Yama. Bidoma, I control our blow, Bonamina, Tassiamle, receive an epatero, no blue, Tassiamle, Dario, Popiadare, Navi Modare, no, Lebamu, Santa the Kama, without flight control our Tassimu, no, now receive an epateta, Tassinari, Moda Lebamu, or Techo Dari, Moda, not where that's the army with Lodari. Face out of that's wrong. Trunga, sickening on crazy, no, I sicken ring or lone hama, Trunga, Tuya, Piamala, Roda, out, no. These drone in that who sicken ring Yawa this way, the Murania, Pianabo, no, the doesn't like that. Sunday body, and I never the do, no, I broke a body, no, that him never the do, that's why my pobia had it. The Kalama road doesn't come as a drawer, who no one, or. Signaling that no one will judge on you like material body, that change your destiny. I change your destiny go, no, the body, and I never the destiny doesn't go. No, that the drone at the day, a John Yari body. The cushion of your various hour, Piani Bioamis way, the drone technology, internet website and the town of Lugoyare, free Lugoyare. www.highlightcomputer.com/ form 328. Deep drone technology.htm. No, any website mao G like me, a website gas way, I joined the college garden, drone technology, never the day, a John Yao, Pimbia. And drone never the day, a John Yan, never the lower, the Sasa is our body, basic course, I saw John, Piabian, actually. Drone the boo, a chicken, the Southern, never the day, a John Ya, no, I saw Gia. No, below my island, never the day, no, drone never the drone more than the blue way, Malay, no, than never the no. The Myanmar translation of Google Translate or they don't Macau, who general Shinja, Liga Nale, not our no. That's as I saw, not general Shinja in the south. Pidoma, Eda never the drone more than the blue way, more than Amusa or movie, Pidoma, drone more and new body. How much is the linear drone more and new muley? No, Ben more than Beniama she that's why we book, no, Ella muley she no, a drone making about the day, say by the she is out Salani. I Diga Jala, Kiano, Gizelle, Drama, Canada draw alone like you way, not this. Say query, I draw alone like you do it, you're not do like baby. And Camado and then Yan go warrior, no? Moda the draw alone like you know, no, do I know no more kind of body, no? And the shop Banga boy in Bowman, Hola, Bangala, Logo, free wall, logo, no? A year electronic circuit to Baro, Ella, the poor, no? And all these say, Koya, the owner of Himamo, they were Saki, a bit idea, blue here, but Dima, do a draw so draw a call like to Dima. Draw out of all the Saudi, and don't you they do not control unit, Jalo, da. A go Lolo Mayali, a go Lolo Mayale Hajado, do I know about the Bo Hilo. The go Lolo Yale Hajado, Lobo, no? Draw a little like you go out to doing a low Quimadaria, no mean you that draw doing that we can have to do a bimabo. And draw not a low like doing it, go out and same. Go Lolo Yale, by the she, afraid no Lolo Yale, Panga Lolo Yale, no? Lolo Yala, no more about Lolo Miao, electronic circuit Lolo Miao. At all, and I'm Yuri Yalola, doing what? Not Ajanoa. Engineers Sansa Mori, blue lower about the Libya, no, the Quiva, oh, I guess Lomia, like a local lady, and I never the look, no, I never the don't say by never the John Yadi, no, no, I never the don't never the no, video left your no video keyboard, a video never there, below Drogo, Maumle, no, below Tassim, below his Semale, no, and Midari below Domale, no, Ima, below, no, Propelani below Domale, now. Flight control now, blow why I send the Guna Bida flying about the YouTube video, no, not a Tisha, the Kakama, a low blowing below Tishamale, no, Tadia, but the day, Chong Yadi, ha, no, he might probably a Chong, but that's way. Drone technology, but the day, Sasa in body, PA 6011, drone buildings rate a pie, no, a fine will keep it. A need your robot, no, a man look at Kama Sweeney, no, a Baba Shim, let's rock, no, this give me a but the reference here. No, drone building up the test body down, not test body of the will be a daily lila in your body. Una not sao lila in the Sabi Saluya. I mean, canal boy did that, specialized looking on Sapan, a palm as Saudi, like in Yahari. No, and about the video lesson, the that's in a video lesson, the Setivo. No, less than 1, you are less than 90 sheet. Are the Seti? Give your mark, no, the assessment body. And on the alone in the air, she said in the air, you don't meow like the pool, drone as chow at the other. No, there are low at the garbage as we drone these on me, these say we go drone a charming. No, bone at diamond, damn you low at the garbage. At all, I don't low food, and low him a way. Yao than Dela below, no,
大陆啊，ဒီ drone လောက်ပြီးပါဆိုရင်တော့ဆရာကြီးစီကိုနော်အထောက်ထားပို့ရင်တော့ကျွန်တော်ကဒီပလိုမာပေးပါပေါ့ဟုတ်ပြီနော်ခင်ဗျားတို့နော်တိဆောက်ပြီးတော့လုတ်ပြီးတဲ့နော်လူတွေနော်အောင်မြင်တိဆောက်နိုင်ပြီဆိုရင်အဲ့တိဆောက်နိုင်တဲ့အကြောင်းအရာကိုကျွန်တော်စီကိုပို့ပေးအဲ့တော့ကျွန်တော်တို့ ITY Technical College ကနေပြီးတော့လိုအပ်တဲ့ဒီပလိုမာပေးမယ်နော်ဒါကလည်းခင်ဗျားတို့လုတ်ချင်တဲ့အကြောင်းအရာကိုကျွန်တော်ကကူညီသလိုနော်ခင်ဗျားတို့လည်း academic qualification ပေးမယ်အဲ့တော့ခင်ဗျားတို့စပြီးလုပ်ကြပါနော်ဒါကတော့ခုနပြောတဲ့အခြေခံ course ပေါ့ပြီးတော့မှဒီနဲ့ပို့ပြီးတော့နော်ကြေပြပြလေ့လာခြင်းနဲ့ professional လေ့လာခြင်းနဲ့ဆိုရင်တော့နောက် unit တွေဆက်ကြည့်ပေါ့နော် BAE 6012က commercial drone regulation နော်အမေရိကတို့ဘာလို့မှကြတော့ဒီ drone နဲ့ပတ်သက်လို့နော် regulation တွေရှိတယ် international standard အနေနဲ့ပေါ့လေနောက်က BAE 6013ကတော့ဒီ counter unmanned aircraft system technology ဒီစခါဝေကနေပြီးတော့ drone နဲ့လာတယ်ဆိုရင်လည်းသူ drone နဲ့ပတ်သက်တဲ့ signal ကိုဘလို့ဒီနဲ့ခုခံပြီးတော့မှခြေဖြတ်လို့ရမလဲเนาะအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေနည်းပညာတွေပါပေးထားတယ်နောက်ပြီးတော့ drone science တော့ drone နဲ့ပတ်သက်တဲ့เนาะဒီ BAE 6014 drone science က drone နဲ့ပတ်သက်သိပ္ပံပညာအကြောင်းအရာတွေဖော်ပြထားတယ်နောက်ပြီးတော့ BAE 6015ကတော့ drone technology ကဒီ drone နည်းပညာနဲ့ပတ်သက်လို့เนาะအသေးစိတ်เนาะဖော်ပြထားတယ်6016 drone algorithm ကြတော့ဗာလဲဆိုရင်ဒီ commercial professional drone တွေဒီစောင့်နာမှုအကြောင်းအရာတွေဒါတွေဖော်ပြထားတယ်နောက်ပြီး6017 drone utilization ကတော့ခုလောတဲ့ဒေါ်လာရေးကာလမှာစစ်ခွေးတွေကိုတိုက်ဖို့ပဲเนาะသုံးတာပေါ့လေဒါပေမဲ့ဗမာနိုင်ငံတိုးတက်ငင်းချမ်းသွားတဲ့အခါမှာကျွန်တော် drone ကိုမှเนาะ delivery လုပ်တာမျိုးတွေ commercial เนาะ communication လုပ်တာမျိုးတွေမှာသုံးတယ်အဲ့ဒါနဲ့ပတ်သက်တဲ့เนาะအကြောင်းအရာတွေကိုเนาะဖော်ပြထားတာဖြစ်တယ်နောက်ပြီးတော့6019နဲ့ကတော့ autonomous robotic technology autonomous robotic technology ကเนาะဒီမှာဘုံကိုဘယ်လိုမျိုးနဲ့ကင်မလဲเนาะဘယ်လိုမျိုးနဲ့အလုပ်လုပ်မလဲအဲ့ဒါနဲ့ပတ်သက်လို့เนาะ drone မှာထပ်ပြီးတော့တတ်ဆင်ရမယ်မီလန်းစင်တွေပေါ့လေအဲ့ robotic technology เนาะအဲ့ဒါကြောင့်က BAE6018 မှာကြည့်ရမယ်เนาะနောက်ပြီးတော့မှ BAE6019 MNS area vehicle theory ကြတော့ဗာလဲဆိုတော့ခုနပြောတဲ့เนาะဒီလိုလူသားထိန်းချုပ်မှုမပါဘဲနဲ့သူကသူလဲသွားနေတဲ့ဒီเนาะဒီလိုနီးစနစ်တွေပေါ့လေနောက်တစ်ခါ BAE6020 ကတော့ commercial drone application ဒီ drone ကိုเนาะဒီစီးပွားရေးလုပ်ငန်းမှာဘယ်လိုသုံးမလဲပြီးတော့နော်နောက်ဆုံးမှာတော့ drone lesson နဲ့ပတ်သက်တဲ့ drone application video တွေ drone ကိုဘယ်လိုအသုံးပြုမယ်ဆိုတာတွေအဲ့ဒါတွေဖော်ပြထားတယ်အဲ့တော့ဒါနဲ့ပတ်သက်လို့ဒီ lesson ကပြန်ပြီးကြည့်ရမယ်ဆိုရင်အရေးကြီးတဲ့အရာဒီ link ကိုမှတ်ထားလိုက် www.highlightcomputer.com/form328 date drone technology.htm အဲ့ဒီမှာ form က f ကအကြီး date ကတော့ diploma ပေါ့လေ date ကဒီကအကြီးdrone မှာလည်းဒီအကြီး technology ကဒီအကြီးเนาะဒီလိုတော့ highlightcomputer.com/form328 dit drone technology.htm เนาะအဲ့ရနေ drone နဲ့ပတ်သက်တဲ့အကြောင်းအတွေ့ရမယ်တော့ဒီ just เนาะကျွန်တော်เนาะဒေါ်လာကျော်နိုင်က ITY Technical College ကနေပြီးတော့ဒီဗမာပြည်မှာရှိတဲ့ G-set တွေဒေါ်လာရေးတက်တာတွေအတွက်เนาะ drone ဘယ်လိုတိဆောက်ရတယ်ဆိုတဲ့အကြောင်းကိုဖော်ပြလာဖြစ်တယ်အဲ့ဒီနည်းပညာကတကယ်လက်တွေ့တဲ့ international မှာ drone တိဆောက်ကြတယ်drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေเนาะနောက်ပြီး drone မှာရှိတဲ့အစိတ်ပိုင်းတွေကိုမှားရင်ဘယ်လိုမှားအောင်လဲသူ့ရဲ့အစိတ်ပိုင်းတွေဘယ်လိုရှိမလဲအဲ့ဒါနဲ့ပတ်သက်လို့လည်းပဲစနစ်တကျတင်ပြမှုတွေเนาะအဲ့ဒီ lesson တွေ video လို့တင်ပြတာဖြစ်တယ်เนาะသားတို့သမီးတို့အနေနဲ့ကတော့ drone ကိုเนาะလွယ်ဆုံးအောင် drone ဝယ်တာတွေပေါ့လေဒါပေမဲ့ဝယ်ဖို့ကလည်းအများအားတော့မလွယ်တဲ့အခါမှာကိုယ့်အကိုတိဆောက်နိုင်ဖို့ကဆိုရင်အဓိကကြရတဲ့เนาะဒီလို frame တို့ propeller တို့ကတော့เนาะကိုယ့်အကိုလုပ်လို့ရတယ်ဒါပေမဲ့เนาะခုနပြောတဲ့control unit တွေဒါ program တွေကြတော့เนาะ hardware တွေကတော့နိုင်ငံခြားကိုသွင်းရမယ်ဒါ software ကတော့ဒီခုန download လုပ်လို့ရတယ်เนาะအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့เนาะဒီတွင်ကြာဆမှုတွေပေါင်းဆက်ပြီးတော့ဒီ drone တွေဘယ်လိုတိဆောက်လို့ရမယ်ဆိုတာကိုဆရာအနေနဲ့ကเนาะဒီညဒါကိုသင်ပြတာဖြစ်တယ်เนาะအဲ့တော့ဒီ drone ဒီပညာကိုကိုယ့်ရဲ့เนาะ G-set တွေအနေနဲ့ကိုယ့်ရဲ့စူးစမ်းမှုနဲ့ပေါင်းစီလေ့လာပြီးတော့တိဆောက်ကြပါလို့ဆရာအနေနဲ့မှာရခြင်းပါတယ်เนาะအားလုံးဒီညတော့ဒီလောက်ပါပဲเนาะ Thank you very much for the watching